ယရဏမြတ်သုံးပါးတို့၏ဂုဏ်ကိုယုံကြည်မြတ်တို့လည်းဆုံးမူ၍ရှိခိုးပူဇော်ဘုမြော်မှန်လျှောက်တော်ကြားခြင်းတည်းဟူသောပဏာမသက္ကိစ္စဂါရဝကုသိုလ်သောကုသိုလ်ကံစေရနာကိုယ်ပါသီလကိုခံခြင်းသောသောတရားခြင်းတည်းဟူသောသီလကောင်းမှုကုသိုလ်ကံစေရနာယနေ့ယခုကနေနေဥပနေတရားကမကမ္မဒါနစရိယမောင်တော်မင်းစင်တော်ရဆရာတော်ဘုရားကြီးတို့၏မြတ်ဗုဒ္ဓဟောကြားတော်မူသောသမဏဝိပဿနာတရားတို့ကိုကျင့်ကြသောနေနာဥပနိတရားတကျင့်ကြံကြိုးကိုအားထုတ်ခြင်းတည်ဟူသောဘာဝနာကောင်းမှုကုသိုလ်ကံစေရနာဤကဲ့သို့မြတ်မြတ်ပေါင်းသောကုသိုလ်ကံစေရနာပြပြပေါင်းတို့ကြောင့်မိမိတို့သည်လုံးမရှိရမတောင့်တအပ်မြတ်တို့အပ်သောဧကတိယကတိကြောင့်ကြကတိဒိလဒုလောဝကတိတို့မှကင်းလို့ကြ၍မိမိတို့အလိုရှိရတောင့်တအပ်မြတ်တို့အပ်ပန်းစင်သောသုတုစုမြတ်တဲ့လျော်ညီစွာအသက်ရှိခြင်းစင်လာခြင်းခွန်အားကြီးခြင်းဉာဏ်ပညာကြီးခြင်းဘုံတို့ကိုတေသောအနုဘောကြီးခြင်းမရရှိသေးသောယာတုဂုံသေးစီတဲ့ဥစ္စာယရဏရွှေခွေတို့ရရှိခြင်းရရှိပြီးသောယာတုဂုံသေးစီတဲ့ဥစ္စာယရဏရွှေခွေတို့ဒီတံခိုင်မြဲစီပြင်းပြန့်ပွားကြကုန်ပြီလျင်မိမိတို့အတူအသောသမဏဝိပဿနာရဲ့ဇွမ်းအပြည့်ဇန်တရားမတရားဘုဒ္ဓယနိဗ္ဗာန်တရားတို့ကိုရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည့်ပုဂ္ဂိုလ်တူပုဂ္ဂိုလ်များများဖြစ်ကြပါစေ
มหาวดามิดาวดิธานะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะพุทธังตรณังคิสสามิธัมมังตรณังคิสสามิสังฆังตรณังคิสสามิพุทธังตรณังคิสสามิธัมมังตรณังคิสสามิสังฆังตรณังคิสสามิดุติยมปิพุทธังตรณังคิสสามิดุติยมปิธัมมังตรณังคิสสามิดุติยมปิสังฆังตรณังคิสสามิดุติยมปิพุทธังตรณังคิสสามิดุติยมปิธัมมังตรณังคิสสามิดุติยมปิสังฆังตรณังคิสสามิตติยมปิพุทธังตรณังคิสสามิตติยมปิธัมมังตรณังคิสสามิตติยมปิสังฆังตรณังคิสสามิตติยมปิพุทธังตรณังคิสสามิตติยมปิธัมมังตรณังคิสสามิตติยมปิสังฆังตรณังคิสสามิติตรณะกมนังปริปุณังอานาติบาดาเวรามณิติขาปตังนมาธิยามิอาดินาดานาเวรามณิติขาปตังนมาธิยามิอาเบียมาสริยาเวรามณิติขาปตังนมาธิยามิอาเบียมาสริยาเวรามณิติขาปตังนมาธิยามิอุตาวาดาเวรามณิติขาปตังนมาธิยามิยุรามิรยามิสัมมาดาฐานาเวรามณิติขาปตังนมาธิยามิยุรามิรยามิสัมมาดาฐานาเวรามณิติขาปตังนมาธิยามิวิกาลဘောဇนาเวรามณิติขาปตังนมาธิยามินิสสาอิดาวาดิดาวิดุกาดัตนาอาลากันดาวิเลปนาดารณานันดนาวิบูตนาฐานาเวรามณิติขาปตังนมาธิยามิอุสาเตยนะมหาเตยนะเวรามณิติขาปตังนมาธิยามิอุสาเตยนะมหาเตยนะเวรามณิติขาปตังนมาธิยามิเมตตาตากตินาစေတသာသဗ္ဗဘာနာဗုဒေတု
တဝါဝိဟရဏသမာဓိယာမိဣဒံမေပုံညံဘောဓိညာဏတသစ္စယောဟောတုဣတရဏေနာသဟနဝေကသမဏကတံဘောဓတသီလံသာရုကံကတဝါအပမတိနာတံပါဒိထာမိတို့ရဲ့တန်တန်သီလခံယူခြင်းသုံးဆောင်တည်ပြီးရတရားပါချက်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအာနမောတတသုံးချိန်ဖြင့်ရှိခိုးကြရအောင်နမောတတဘဂဝတောယရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောယရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောယရဟတောသမ္မာသမ္ဗုဒ္ဓတ္တစွမ်းအားသမာဓိစွမ်းအားဝိရိယစွမ်းအားတို့ဖြင့်ကျင့်ကြံယူကိုအားထုတ်နိုင်မှုတို့ကိုကောင်းမှုတစ်ခုဖြစ်စေရန်သာဓုနမောဒနာခေါ်ဆိုကြပါစို့သာဓုသာဓုသာဓုယနေ့ကတိဥပနိသေယအကမဟာကမ္မဌာနစရိယမောတော်မြင့်စဉ်တော်ရဆရာတော်ဘုရားကြီးတို့ဤမြတ်ဗုဒ္ဓဟောကြားတော်မူသောအာနာပါနကမ္မဋ္ဌာန်းဒေသနာတော်မြတ်ကိုချင်းကပ်သောနိနာဥပနိသေယအတိုင်းဒါမိမိတို့အခြေခံအနေထားအပြင်မိမိတို့နေ့စဉ်နေ့တိုင်းဒါအလုံးလုံးနေရမယ်ပုံသဏ္ဍာန်ကတော့နေရာဌာနမြေလေးရဲ့နာသီပြနာသီဝမှာနေရာဌာနမြေလေးရဲ့တရဇတ်ထိတာသိအောင်ကြင်ကြံကြိုးကိုအားထုတ်ခြင်းဒါကအဓိကမိန်ပေါ်ဗျာဟုတ်လားနော်အဲ့ဒီနေရာကအဲ့ဒီလိုအားထုတ်နိုင်တဲ့နေရာဌာနမြေခြင်းစိတ်ဘေးမရောက်ဘဲနဲ့တရဇတ်ထိတာကိုသိအောင်ကြင်ကြံကြိုးကိုအားထုတ်နိုင်ခြင်းဒါလေးကမိမိတို့ရဲ့ဘဝရဲ့အနေထားဆိုဆုံးခန်းတိုင်အောင်ဒီဒါလို့ဆိုရင်လေ့ကျင့်နိုင်သောကြင်ကြံကြိုးကိုအားထုတ်နိုင်သောပုံသဏ္ဍာန်ကဒီဟာလေးကတော့ဘာလို့ဆိုရင်ရကိုရလာရမှာဟုတ်လားနော်မိမိတို့တရားဌာနမြဲဆိုတာကိုယ်ပါကိုသတ်မှတ်ထားတဲ့သီလသိက္ခာသဘောတရားသည်တရားညောင်ဆောင်ရောက်သွားပြီဆိုတဲ့အခါကျတော့မကောင်းသောအာယုကောင်းသောအာယုဆိုပြီးတော့အာယုတွေအမျိုးမျိုးပေါ်လာတဲ့အခါမှာငါဘဝငါခန္ဓာကောင်းတဲ့ဘဝရောက်ဖို့ရန်အတွက်ကောင်းတဲ့အာယုမှာငါကပ်မယ်ဆိုတာအဲ့ဒါဥစဉ်တို့တရားဌာနမြဲလျက်ဆိုတဲ့စိတ်ဓာတ်ကအလုံးမတန်ရည်ကြည်သွားတယ်နော်အဲ့လိုနေရာဌာနမြဲနိုင်တဲ့စိတ်ဓာတ်ခွန်အားဟာကိုယ့်အတွက်ဒါသီလစောင့်လာတာငါတို့စဉ်ရက်တော်တော်ကြာကြာဒီသီလကကိုယ်အောင်ကိုစောင့်ပါရဟုတ်လားနော်ကိုယ်အောင်ကိုဒီနာဌာနဒီနေရာသတ်မှတ်ထားတဲ့ဒီနေရာမြဲမယ်ဘယ်နေရာမှမသွားဘူးဘယ်နေရာထိတာသိတယ်သိပေမဲ့သူတို့ကိုတာမင်ညအသိပဲထားတယ်ဝိသေသအသိကတော့ကိုယ်သတ်မှတ်ထားတဲ့နေရာကိုသိကိုသိရမယ်ဒီလိုသွားတဲ့ပုံစံနဲ့ရောက်လာပြီဆိုတရားညောင်ဆောင်ရောက်သွားပြီလို့ဆိုတဲ့အခါကျတော့ဒီနေရာမှာဌာနမြဲဆိုတာလေးကအသုံးချရမှာဟုတ်ဗျာမှန်ပါကောင်းအာယုံမှာကောင်းအာယုံပေါ်လာပြီဆိုငါကောင်းအာယုံပဲရောက်ကိုရောက်မှာပုံမှန်သိတာပဲဒါပေမဲ့ငါကောင်းအာယုံပေါ်ပဲငါတရားဟုတ်တယ်ပဲဟုတ်လားနော်ဟိုသွားတဲ့ဒီနေရာဌာနမြဲလေးရဲ့တရဇတ်သိဆိုတာဘလို့အသုံးချရတယ်လဲဆိုတာကိုပြောပြဟုတ်လားနော်ဟိုဒါလေးကကိုယ့်တဲ့ဘာမှအကျိုးမရှိပါဘူးကွာလို့ထင်ပါဆိုလို့ပြောပြတာဟုတ်လားနော်ဒီဟာကတရားညောင်ဆောင်ထီအောင်ဦးဇင်းတို့ကဘာလို့အသုံးချရမှာဟုတ်လားနော်နေရာဌာနမြဲဆိုတာအလကားသွားခိုင်းတဲ့ဘုရားရဲ့ဤစင်နဲ့မဟုတ်ဘူးဟုတ်တယ်လားနော်လူတယောက်ရဲ့ဘဝရဲ့အနေအထားကိုမြတ်စွာဘုရားကအပေဘဝအပေခန္ဓာကနေပါလို့ဆိုရင်လွတ်အောင်ဘလို့ကဲတင်မလဲဆိုကဲတင်နဲ့နီးပေးတာဟုတ်ဗျာဟုတ်တယ်နော်ဒါပေမဲ့ဘလို့ကဲတင်သွားတာလေဆိုတဲ့အနေအထားမှာဦးဇင်းတို့ကဒါဒီယဌာနမြတ်တရဇတ်တိဟာအာနာပါနလောပထမတိဒုတိယနေတတိယနေနဲ့ငါကျင့်ကြံရုပ်ကိုအားထုတ်ပြီးအသုံးချမှာကဘာမှမသိဖြစ်နေပဲဟုတ်လားနော်ကိုယ့်ဘဝကြီးအသုံးချတဲ့အခါကျတော့
ဒီနမိတ်ကြီးရမှသုံးချမှာလားတပည့်တော်တို့ကဘာမှမရဘူးဗျာဒီမဲ့ချီးစီးပုံသဏ္ဍာန်လေးပဲရတယ်ဒီရလေးနဲ့ဆိုတပည့်တော်တို့အိမ်ပြန်သွားပြီဆိုတော့ဘာသုံးချမှာတော့ဟုတ်တယ်မလားနော်ဘယ်သူလည်းဘာမှပြောလို့မရဘူးလို့ဆိုတဲ့အခါကျသူကအသုံးမချတတ်ဘူးဖြစ်သွားတတ်တယ်ဟုတ်လားနော်အသုံးချရမယ်ပုံသဏ္ဍာန်ကဒီယံဌာနမြေတရဇတ်တိအဲ့ဒါတွေကဦးဇင်းတို့ကဘာလို့ဆိုရင်ဒါကဒီရိတ်တာမှမဟုတ်ပါဘူးတပြည့်ရိတ်တာအားထုတ်လေအဲ့လိုဟာကပျောက်လို့မရဘူးကိုယ့်အတွက်ဒါအသုံးချရမှာဟုတ်လားနော်ဒီယံညောင်ဆောင်ရောက်သွားပြီဆိုရင်အဲ့ဒါအကုန်ပေါ်လိမ့်မယ်မကောင်းတဲ့ပုံရိပ်လည်းပေါ်မှာပဲကောင်းတဲ့ပုံရိပ်လည်းပါတော့ပေါ်မှာပဲတခါတလေဘာမှမပေါ်ဘူးလို့ဆိုရင်လည်းပဲကိုယ်ခန္ဓာကိုယ်ရဲ့နေတာဒီနေ့မှမှတ်နေဒါကုသိုလ်လို့ခေါ်တဲ့ဟာဆိုဒီနာကိုမှတ်ပြီးတော့ကိုယ်ဘဝကိုအဆုံးသတ်ရမှာဟုတ်လားမလားနော်အဲ့ဒီလိုအဆုံးသတ်နိုင်တဲ့စွမ်းသက်ဒီအနေထားရှိပြီဆိုမှဩငါအားထုတ်ခဲ့တဲ့တရားကငါအသုံးချဖို့ရန်အတွက်ငါအားထုတ်လာတာပါလားဆိုတာဒါသိသွားမှာဟုတ်တယ်မလားနော်ဟိုဒါလေးကအလကားမဟုတ်ဘူးလို့ပြောကြတာဟုတ်တယ်မလားနော်ဟိုနမိတ်ရမှဇံရမှသုံးချမယ်မဟုတ်ဘူးဒီဟာလေးကအလုတ်လုတ်တတ်အောင်တတိမြေယပထမဒုမရှိသေးသည်သုံးချက်သိရတတိယလုံးစုံလင်းရတတ်နိုင်တာဆိုတဲ့အနေထားဒီမိမိတို့ကြင်ကြံကြိုးကိုအားထုတ်တယ်ဆိုတာအဲ့ဒါသေရညောင်ဆောင်ဘဝခန္ဓာရောက်တဲ့အထိအောင်အသုံးချမယ်ဆိုတာလေးတော့သိထားဗျာဟုတ်လားနော်သိမထားဘူးဆိုရင်ဒါကဦးဇင်းတို့ကအိမ်ရောက်ဖြောက်ပြတတ်တယ်ဟုတ်တယ်မလားနော်အိမ်ရောက်လဲကိုယ့်ဘောင်ကို9မိနစ်ရ9မိနစ်မှတ်10မိနစ်ရပါတော့10မိနစ်မှတ်ဟုတ်တယ်မလားနော်နောက်ဆုံးဓမ္မစရိယဥဒေလံဆွမ်းစားတော့ပွင့်နေတဲ့ကဝင်လေထွက်လေကလေးတစုံကလေးရရင်ကိုပြပါလို့တာကိုယ့်အတွက်ပါလို့အကျိုးရှိရမယ်10မိနစ်မှဖေရမဟုတ်ပါဘူးဟုတ်တယ်မလားနော်မြတ်စွာဘုရားရဲ့အလိုကမိမိတို့ရဲ့စက္ကန့်တိုင်းဒီဘဝလို့မင်းကပြောထားခဲ့တာဆိုတော့မိမိတို့ဝင်လေကလေးတစ်ချက်ဤအချိန်ကာလရဲ့အနေထားမှာစိတ်ကောင်းဘလောက်ဖြစ်သွားမလဲစာစဉ်းစားတာကြည့်ရောပဲဟုတ်တယ်မလားနော်အဲ့ဒါဆိုတော့ဝင်လေထွက်လေရဲ့ပုံစံမှာဝင်လေကလေးတတိချက်မိရင်ကိုပဲကိုဘဝကိုခန္ဓာကောင်းတဲ့ဘဝပို့နိုင်တဲ့ဆွမ်းအားသက်တွေကိုရတာပဲဟုတ်တယ်မလားနော်ဝင်လေကလေးတစ်ချက်ထွက်လေကလေးတစ်ချက်စီကိုဘဝတဲ့တန်ဖိုးမြင့်အောင်အသုံးချလို့ပါတော့ရတယ်လို့မှတ်ထားဗျဝင်လေထွက်လေမှတ်တယ်ဆိုတာအဲ့လောက်ထိဘဝမှာကြတော့အဲ့လိုအသုံးချရတာဟုတ်တယ်မလားနော်ဒါမှတော့ဒီမှာရိတ်တာမှာတော့လာပြီးတော့စိတ်ရဲ့ထားပုံထားနေလေးလာဖို့လေးလာနည်းကိုဒါကနာရင်ကျင်ရင်နာရင်ကျင်ရင်လေးလာရင်လည်းဒီလိုသွားတာကိုဘဝကိုခန္ဓာကကြအဲ့မှာတသက်လုံးဘဝစိုးသည့်တိုင်အောင်အဲ့ဒီစင်လေးကဘာလို့အသုံးချရမှာဟုတ်လားနော်အသုံးချပြီးဓမ္မဆိုတာဘဲမှသွားမကြည့်နဲ့အဲ့ဒါလေးကိုအသုံးချခိုင်းတာပဲဟုတ်လားနော်စာပေထဲမှာတော့တမာတိတို့ပါတယ်အဲ့ဒီတမာတိကြီးကဘုန်းကြီးကျောင်းမှာတမာတိဆိုတဲ့စကားလုံးကသုံးရတာလားတပည့်တော်တို့ဘာလို့ဆိုရင်အိမ်ရောက်တဲ့အခါသားတွေသမီးတွေဆွေတွေမျိုးတွေညီကိုမောင်နှမတွေနဲ့နေတော့ဒီတမာတိဆိုတဲ့သုံးမျိုးရင်သုံးလို့မရဘူးလားဒီလိုလေးဖြစ်ကုန်ပဲဟုတ်တယ်မလားနော်တဏှာတဲ့ကအာယုံကပ်ပြီးတစ်ချက်ကလေးအလုံးလုံးနိုင်ရင်အဲ့ဒါသူတမာတိအလုံးလုံးနေတာပဲဟုတ်လားနော်ဒါအကျိန်ပေါင်းများစွာဦးဇင်းတို့ကဘာလို့ဆိုဒါကအစ်စ်မြင့်တဲ့မြင့်အောင်ဒီကိုယ်စိတ်ကိုဘာလို့တော့မြင့်နေတာဟုတ်ရဒါပေမဲ့ကိုတို့ကနားလည်ရမှာကတစ်ချက်ကလေးရနိုင်တစ်ချက်ကလေးပါလို့မှတ်ရတယ်ဟုတ်လားနော်ဒါမနေ့ကပြောခဲ့ပြီဟုတ်လားနော်စိတ်တစိတ်တွေပါတယ်တော့ဘဝတစ်ခုစိတ်တစိတ်တွေပါတယ်ဘဝတစ်ခုအဲ့ဒါလေးကိုအုံနောက်တွေစွဲနေတယ်ဆိုလို့ရှိရင်အဲ့ဒါမလုံနိုင်စရာအကြောင်းမရှိဘူးဟုတ်လားနော်တပည့်တော်တို့က9မိနစ်လေးကိုအချိန်မရဘူးဖေ။10မိနစ်လေးကိုအချိန်မရဘူးမပြောနဲ့တော့ကျင်ဒီမသိလို့ဖေပြောရင်ပြောတော့ဟုတ်တယ်မလားနော်တပည့်တော်ဘာလို့ဆိုရင်အိမ်မှာနေတာတရားအားထုတ်လို့မရပါဘူးလို့တော့မပြောနေတော့ဟုတ်တယ်မလားနော်ဟုတ်လားတကယ်တော့ကိုယ်စိတ်ရဲ့ပုံသဏ္ဍာန်ကမှတ်နိုင်ပြီဆိုရင်သူကဝင်လေကလေးတစ်ချိန်လောက်တတိထားပြီးလိုက်ရင်ဒါတစ်ချိန်ရသွားတာပဲဟုတ်တယ်မလားနော်ထွက်လေကလေးတစ်ခုလောက်ရအောင်လှုပ်နိုင်တယ်ဒါရသွားတာပဲဒီနေရာဒီအချိန်ကလေးမှာငါဒီပါလို့တာအသုံးချနိုင်ခဲ့ပြီအသုံးချပြီးဒီမှာဆိုတာအဲ့ဒါပဲဟုတ်လားနော်စာအုပ်ကြီးတဲ့သွားလမ်းမကြည့်နဲ့စာအုပ်ကအဲ့ဒါပါလို့ဆိုရင်စကားအနေနဲ့သုံးလို့ရအောင်ကျင့်လို့ရအောင်ဒါထားတာလက်တွေပြိပတ်ကြတော့လက်တွေအလုံးလုံးနေရတယ်အဲ့ဒါအသုံးချပါတယ်တော့အဘိဓမ္မာပဲဟုတ်တယ်မလားနော်အသုံးချအောင်လဲသုံးချတတ်အောင်လဲကြိုးစားရတယ်ပေါ့ဗျာဟုတ်တယ်မလားနော်
ဒါကြောင့်မို့ဘုရားကိုယ့်ရဲ့ထီးတိကလေးအားထုတ်တာရဲ့တန်ဖို့အလောက်ရှိတယ်ဆိုတာကိုပြောပြတာဟုတ်တယ်မလားနော်ဟိုဒါလေးနဲ့ငါတော့ဟုတ်လားနော်တလကုန်ပါပြီ2လကုန်သွားပြီ1စက္ကန့်ကုန်သွားပြီ2စက္ကန့်ကုန်သွားပြီငါအတွက်ဘာမှအကျိုးမရှိပါဘူးလို့ဒီလိုထင်နေမှာဆိုလို့ပြောပြတာဟုတ်လားနော်သူကစိတ်စိတ်တွေဘဝတစ်ခုရဲ့နေတာဖြစ်တယ်ဆိုတော့မိမိတို့ရဲ့တတိကလေးကပ်ပြီးတော့ပျော်ပျော်ရွှင်ရွှင်နဲ့အတိကလေးအသိစိတ်လေးကပ်ပြီးတော့အလုံးလုံးတယ်ဆိုလို့ရဲ့ကိုယ်ဘဝကိုယ်ခန္ဓာမြင့်တင်နေလို့ဒီလိုလေးသိတယ်ဆိုရင်အလုံးမလုံးနိုင်စရာအကြောင်းပါတယ်တော့မရှိတော့ပါဘူးဟုတ်တယ်မလားနော်ဒါအဲ့အတိကလေးကဒါဥစဉ်တို့ဘိုးသူရယူရတာပေါ့ဟုတ်တယ်မလားနော်အဲ့အတိမရှိဘူးဆိုဥစဉ်တော့ကိုလှုပ်တာကအလင်းကြီးရမှအဲ့ဒီပုဂ္ဂိုလ်ကတရားထိုင်တယ်လို့ခေါ်တယ်ဇန်ကြီးရမှတရားထိုင်တယ်လို့ခေါ်တယ်ဒီလိုသိသွားတာဟုတ်လားနော်ဒေသနာဘုအခြေခံကအဲ့ဒါလေးတည်တယ်ဘဝရပါတော့တန်ဖို့လို့သိသွားရဲ့တဖြည်းဖြည်းမြင့်အောင်အားထုတ်နိုင်တယ်လေအားထုတ်နိုင်တယ်လေကိုယ့်အတွက်ဘဝပါတော့အကျိုးရှိလေလို့ဖြစ်သွားတာပေါ့ဟုတ်လားနော်ဒါကမြဲမြံလေးမြဲမြံလေးပို့ပြီးတော့အကျိုးရှိတယ်လေဒီလိုသိသွားလို့ဆိုရင်ဒါတရားအားထုတ်ရတာပြုတ်ပြုတ်ရွှင်ရွှင်နဲ့ပါလို့တာအားထုတ်တတ်သွားတယ်အဲ့လိုမှမဟုတ်ဘူးဆိုရင်ဦးဇင်းတို့ကပုရုဇဉ်ရဲ့သဘောတဘာဝပြင်းတတ်တယ်ဆိုတာဘဝပေါင်းများစွာကပြင်းလာတာကိုဗျဟုတ်လားနော်ဒါအဲ့အထုံကဒီမှာပါနေတယ်ဒီဘဝလည်းဒီအထုံပြန်ယူသေးတယ်ဆိုရင်နောက်ဘဝလည်းဒီထုံကပြန်ပါအောင်ပါပဲဟုတ်တယ်မလားနော်ဒါဦးဇင်းတို့ပိန်ဖောင်းမှတ်လာတယ်ဝင်လေထွက်လေမှတ်လာတယ်ကြည်ကြည်အဲ့ဒါပါပိန်ဖောင်းမှတ်ပါများလာရင်အဲ့ဒါအထုံပါလာတာထုံပါလာတဲ့ပုဂ္ဂိုလ်ကဝင်လေထွက်လေမှတ်ဆိုရင်သူနည်းနည်းလေးတော်ခက်သွားတယ်ဟုတ်တယ်မလားနော်ဝင်လေထွက်လေပဲမှတ်နေကြပုဂ္ဂိုလ်ကဟာပိန်မောင်းမှတ်မဲ့နေရာရောက်သွားပြီဆိုပိန်မောင်းမှတ်တာနည်းနည်းလေးခက်သွားတယ်ဟုတ်လားနော်အဲ့ဒါကသဘောပေါက်လေအထုံလေဟုတ်တယ်မလားနော်ဝင်လေထွက်လေအထုံပါလာရင်စိတ်ကဘယ်မှာမြဲသွားဝင်လေထွက်လေမှာမြဲသွားပိန်မောင်းမှာအထုံလောက်လာတယ်ဆိုရင်ဘယ်မှာမြဲသွားပိန်မောင်းမှာမြဲသွားတာဒါလေးကိုသိတော့သဘောပေါက်အောင်ပါဟုတ်လားနော်ဒါကြပါတော့ဆိုရင်တွေးဝေးတယ်ဆိုတဲ့ပုံစံနဲ့ကလေးတွေပါအစမတင်တန်တရာကြီးတွေကလည်းပဲဦးဇင်းတော်ဘာလုပ်လာအထုံယူလာကြတာအထုံယူလာတော့ဒီမှာလည်းပဲအဲ့လိုလေးဖြစ်ချင်တာပါဟုတ်တယ်မလားနော်ဒါကြောင့်တခါတလေမှာတရားထိုင်တရားအားထုတ်လို့ရှိရင်သိမှုမသိမှုဒီလိုခွဲတဲ့အခါမှာတရားအားထုတ်ပါများလေရင်ဟုတ်လားနှာခေါင်းနာတာတို့နှာခေါင်းတင်းတာတို့မျက်နှာပါတို့စဉ်တင်းလာတာတို့လှုပ်လာတာတို့ခန္ဓာကိုယ်ဟုတ်လားကြောက်ကတဲ့နှလုံးတွေအသေးတွေမြင်လာတာလို့ဒီလိုတွေပါလို့ဆိုရင်သူကသွားရဆိုရင်တချို့ယောဂီကပါအာမထုတ်တော့ဘူးပါကြောက်လို့အာမထုတ်တော့ဘူးဒါတော့မသိတာကနေဘာလို့လားသိလာတာမသိတော့ချင်းရာကနေဘာဖြစ်လာသိလာတာသိလာပြီဆိုအဲ့အတိကြီးကိုသူကမလို့ရင်တော့ဘာလို့မြင်ရတော့စိတ်ထဲမှာဘာလို့တာလဲဆိုသိမပြောဘူးလို့ဗျမပြောတော့သူဘာလို့ချင်တာမမြင်ရင်တော့ဘူးဟုတ်လားနော်အဲ့ကြတော့ဦးဇင်းတို့ကဘာနဲ့နေလာခဲ့ကြတယ်ဆိုရင်မောဟဆိုတာအဲ့ဒါပဲမသိတာနဲ့ဘာလို့နေလာတာဒါကြောင့်ဘယ်မှာပဲပြောတော့မသိမှုမှာပဲပြောတယ်သိရင်ပါမပြောတော့ဟာတပည့်တော်တရားအားထုတ်တာဘယ်လိုကြီးမှမသိဘူးလို့ဆိုအဲ့သူကဘာလို့လဲဆိုရင်ဒီလိုကိုတရားအားထုတ်ခြင်းကြောင့်ရလာတဲ့စိတ်ကလေးကိုအရင်လို့ပြောခြင်းတာဟုတ်လားနော်ဒါတော့သိအောင်လှုပ်လေသိအောင်လှုပ်တယ်ဟောမြတ်စွာဘုရားမှုရှိတဲ့အရိယာတန်ဃာတော်တွေဘာလို့လောကကြီးမှာမပြောကြတာမြင်လို့မပြောတာကိုဗျာမှန်ပါဘူးဟုတ်လားသိသွားလို့ဘာလို့တာမပြောတာကိုဗျာသူတို့ဘာလို့မပြောသိလို့မပြောတာဟုတ်တယ်မလားနော်ဦးဇင်းတို့ကဘာလို့လို့ဆိုတာမန်ပုတ်တဲ့အနေထားကဘာလို့လဲအဲ့ဒီသိမာကြီးကြောက်နေဟုတ်လားနော်မသိတာကြီးနဲ့ပဲဘာလို့ကျင်တာပြောကျင်တာဟုတ်တယ်မလားနော်ဒါကြောင့်အရက်သေးသာတောက်တယ်ဆိုတာအရက်တောက်တဲ့ပုဂ္ဂိုလ်တွေမြေးကြည့်ဘာလို့ကျင်မသိကျင်တော့တာမသိတာကိုအရာသာခံတာဟုတ်တယ်မလားနော်အရက်တောက်တဲ့ပုဂ္ဂိုလ်တွေမြေးကြည့်ဘာလို့ကျင်တာမသိတာအိမ်ရွေးမတွေးကျင်တော့ဘူးသားသမီးရေးမတွေးကျင်တော့ဘူးဟာမူးနေတယ်ဆိုဘယ်သူမှလည်းလာမပြောရဲတော့ဘူးအဲ့ဒါလေးသူအရာသာခံတာဟုတ်လားနော်တကယ်မေးကြည့်ရဆိုရင်ဒါဟုတ်လားနော်စားတယ်ဘိန်းစားတယ်ဆေးကြောင်စားတယ်အရာယုတိတို့ရှူကြတယ်ပုံစံနဲ့မေးကြည့်သူတို့ဘာပြောတာဘာမှမသိတော့တာကိုဘာလို့ပြောတာဟုတ်လားနော်ဘာမှမသိတာတော့တအားပြောသွားတာဒါကိုတောက်သုံးလေတွေဘာမှမသိတော့လေတွေအဲ့ဒီမသိတာကြီးကိုပဲဘာလို့တာပြောလေတွေပဲအဲကြောင့်အယတမတို့ဖိုးသမားတို့ဆိုရင်နောက်ဘဝနောက်ခန္ဓာလူမြန်ဖြစ်ခဲ့ညာအယူအနံပဲဖြစ်တယ်လို့ပြောတာ
use or of Hadi. Hadi. Doesn't a camp below the Saula. Madi Muri at the Saula. Tajan Diva, a use of Suraka, Badi. Badi. I jara Dumiadi Palo de Yalo, do teaching Lavi, Aja. Teaching Lalu Mayaro, go dissolve at Kanjiwa. Mamma di in a boat and a can dissolve out of the Diva Mabara. Mamma di or a yam you do Yaro. Hold on, I look at it on the Baro, yet not you did this or era. You have your good dissolve out a kango, Madi move on me house on a balola, dissolve out. Thousand can dissolve your yard. Hold on, no? Daja Baro, yet these are thousand years with a day, Daja, Daji, the me. Data Pia de Tanga, major solution, and a major can dissolve the Shitwale. Eddie can yet bone and yoga baloda, Pama Madiro, Pawago baloda, a Jubi. Taja I look at the Aji Shet Lavi, the Aji Dave, me who are the Jews are the me who are the Jews are the solution. These are and also a Bewa Becanavaro, Yahware. Bewa Becana out of the body, Bahamadido, Bilemdido, Filemdido, Fialemdido, Dialemdido, Dangalemdido, Hodamlano, Bewa Becana Yawa with the 8 and Bugana Bianchedora, Edam, Pazudi South, who ready South. Tajan the sugar singing Louis yet out the Tiranabo, Ada, go Jonia, singing the Jonia, the moon and Mapia when a Madi moon and Maloda, she shall chena. The Madi like that, again, a maybe a chena boy. Hold on, no? Made a made 9 a Jonia to glow like that. They don't know the other idea out of it. A John Jew boy and Baloda, Artoda, era, the moon and shouting. Mamma, but do you know? The other idea out of the soda, go Jong Lada, Piatanago, Tidine, or pollution yada, pollution yada, Tia ne, Shangena. Hold on, no? But do good the other day out of Bongan and Aida. Hold on, no? Daja was in a moves with a Bongan and never watching the Daja, the few at the other time, the Liam, the Lara, the good at Dambumian. Hold on, no? Era Dira, you go, I don't be a machada with us. Oh, yes, say the Madimu Bomba, Biante, Duarate. Mamma, hold on, but did you know, Dari Dia, Poluima Madibu, to get water? Hold on, no? The church at Namiosia drove on the isle of Kokana go down, says it, Mama, me, Swah, she, the time to do Balo, Mabio, Palo Yeda. But did you know, hold on, no? Palo the Damian, other Kaja, do a Blue Mago Kanzalumia, Kanalu Biolumia, hold on, no? Say they got this, say they are Dini, the Kaja, to Mabio, a Mabio, you will be do a. And they have a child, hold on, I don't do Balo, shed like Dora. Take it out, shed their bone, Madijin or Madijin or Ali, say there, Aima, King, Bayma, Miala, Eda, Dimbuani, Mafia, Madibian Yamba. The sickly and Shipia, within a lane, Bodelo, perhaps Shipia, Sigan Shipia, Large large and she loomy to the bone, Bali and Shibia. Sigan Shibia, but Gama Lab Shibia, hold on, Lana. Daleve Melugina, Melugino, so perhaps she. Sigan Shibia. Shiba Miala, Miala, Visuye, Baloda, the moody, home bad. Hold on, Dago, Wizago, Badetta, Awiza, Bian, Lobada. Hold on, Lana. Tao ba phone moha phone lu ti lu tong lai ja da beဟုတ်လားเนาะဒါကြောင့်မြတ်စွာဘုရားပွင့်တော်မူလာတဲ့အခါကျတော့အဲ့ဒီမောဟကြီးနဲ့ပျော်နေတဲ့ပုဂ္ဂိုလ်ကိုဘာဆွဲထုတ်တာဝိဇ္ဇာပဲပြန်ဆွဲထုတ်တာဒါကိုပဲအဝိဇ္ဇာကိုပါတော့အမှောင်လို့ပြောပြီးတော့အသိမှုကိုပါအလင်းလို့သုံးပေးတာကိုဗျာဟုတ်တယ်မလားเนาะအလင်းရှိတော့သိလာတယ်အလင်းရှိတော့ဘာလို့တာသိလာတယ်တခါတည်းအလင်းဆိုတဲ့အသုံးတော့ကသိလာတာကိုလည်းသုံးတယ်เนาะဒီလိုကြီးအလင်းရမဆိုတဲ့ပုံသဏ္ဍာန်ကိုတခါတလေမြတ်စွာဘုရားမသုံးဘူးအဲ့ဒီတဖြည်းဖြည်းနဲ့သိလာတာကိုမြတ်စွာဘုရားဘာလို့သုံးအာလောကသူကဒီလိုလေးကိုယ်စလဲအနေနဲ့သုံးတယ်နော်ဒီလိုအယောင်အလင်းပုံသဏ္ဍာန်ကိုလည်းအာလောကအလင်းလို့သုံးတယ်လို့ပဲတဖြည်းဖြည်းနဲ့မသိတာကနေသိလာတယ်မသိတာကနေသိလာတယ်အဲ့လိုသိလာတဲ့ပုံသဏ္ဍာန်အဝိဇ္ဇာတည်းဟူသောအမိုက်တိုက်ကနေပြီးတော့
တိလာခြင်းဆိုတဲ့အလင်းဘက်ကိုသူရောက်လာတယ်လို့အာလောကလို့တစ်ခါလေသုံးတယ်နော်အလင်းကြီးပုံသဏ္ဍာန်ပဲတဖြည်းဖြည်းတိလာတယ်အရင်တော့လေအကြောင်းကောင်းကောင်းမသိဘူးနှာခေါင်းနာတယ်လို့မသိဘူးဒါလေးလေတိုက်တာနဲ့နှာခေါင်းကနာကျင်ရတယ်လို့ဒါကကိုမသိရင်အဲ့လိုကြည့်ရမှာပဲမှန်ပါဟုတ်တယ်မလားလူတိုင်းရှူနေကြတာပဲနှာခေါင်းလေရှူလို့ဘလို့နာတယ်ဆိုတာမဖြစ်နိုင်ဘူးပေါ့ဗျာဟုတ်တယ်မလားနော်ဒါပေမဲ့တကယ်လှုပ်ကြည့်လေထိုင်ကြည့်တယ်သူ့ပဲစိုက်ကြည့်ရများလာတယ်ပုံလာတယ်ဒါစိုက်ကြည့်လို့လည်းမဟုတ်ဘူးတကယ်တမ်းတော့သူ့ရဲ့အနေထားဒီတိုင်းပဲဒါကြောင့်မလို့လှုပ်မရှူနဲ့လှုပ်ရှူတယ်ဆိုရင်ဒါကသတိကလေးမကတ်နိုင်တော့လှုပ်ရှူလိုက်ပြင်းပြင်းရှူလိုက်တကယ်လို့ကတ်နိုင်သွားပြီဆိုရင်ဘာမလုပ်တော့ပြင်းပြင်းမရှူတော့နဲ့အဲ့ပုံမှန်ကလေးရှူတဲ့လေးဒီပင်လေးရဲ့နာသီးပြနာသီးကကိုရိုက်ခတ်သွားပြန်ပြီအချိန်ပေါင်းများစွာရိုက်ခတ်တဲ့အခါကျတော့အဲ့ဒီနေရာလေးပါလို့ဒါနာကျင်လာတယ်ဒါကမသိတာကနေဘာဖြစ်လာသိလာရပြီဒါဒီပင်လေးရဲ့သမာဓိရဲ့သဘောတရားကိုလိုနားလည်ရမှာနော်ဒါကြောင့်မိမိတို့အားထုတ်နေတဲ့ပုံစံကိုလည်းဒါကငါတို့မသိတာကလည်းသိတဲ့ပုံစံလေးအနေထားဒီလိုအားထုတ်ခိုင်းတယ်အားထုတ်ရတယ်ဒါဗုဒ္ဓဘာသာကိုလေ့လာခွင့်ရတယ်ဗုဒ္ဓဘာသာကိုလေ့လာတဲ့အတွက်ကြောင့်ငါတို့ဘဝတွေဘလို့ပြောင်းအောင်အလုံးလုံးတတ်သွားပြီဒါမှဒီဘာသာကိုကိုးကွယ်ရယူနဲ့တယ်ဟုတ်တယ်မလားနော်မျိုးဗျာပုံစံနဲ့မိုးနဲ့သွားပြီးကိုးကွယ်တယ်ဦးဇင်းတို့ဘာမှအကျိုးမရှိဘူးဟုတ်တယ်မလားနော်ကိုဒါလေးတွေသိသွားတော့ကိုယ့်ဘဝအတွက်ဒီလိုလေးအသုံးချတာပါလားလို့သိသွားတဲ့အခါကျတော့ဘာသာကိုးကွယ်တယ်ဆိုတဲ့ပုံစံကလူတယောက်ရဲ့အနေအထားကိုအစိတ်တက်မြင့်တင်ပြီးတော့ဘဝကိုတန်ဖိုးရှိအသုံးချတတ်အောင်မို့လို့ဘာသာရေးကိုကိုးကွယ်ကြတာပါလားဆိုဒီလိုဒါတော့ဆိုရင်နားလေရဟုတ်လားနော်စိတ်ပိုင်းဆိုင်ရာအသုံးချတတ်သွားတဲ့သူတယောက်ဒီလိုဖြစ်သွားတယ်ဒါကိုဦးဇင်းတို့ကနားလည်ပေးရမှာဟုတ်လားနော်နားလည်အောင်ကျင့်ရမယ်နားလည်အောင်သွားမယ်ဒါမှကိုယ်ဘာသာကိုဘာလို့ဆိုရင်လေ့လာတယ်လို့ခေါ်တယ်ဟုတ်လားနော်ဘာသာရေးကြောင်းကောင်းကောင်းနားမလည်တယ်ဆိုလို့ရှိရင်ဦးဇင်းတို့ကဘာလို့လို့ဆိုရင်ရှေးကြောင်းနဲ့နောက်ကြောင်းပြဿနာတက်နေတာနဲ့ဒီဓမ္မတွေလေကွဲပြေးပြီဒါနဲ့ပဲဘဝဆုံးသွားရတယ်ဟုတ်လားနော်တချို့ရတဲ့ဆိုဘယ်လောက်တွေရတော့ဘုန်းကြီးချင်းလည်းမတည့်ဘူးလူချင်းလည်းမတည့်ဘူးအဲ့ဒီနေရာမှာဒီပထိုးလည်းမရှိဘူးလားရှိတယ်ဘုန်းကြီးလည်းမရှိဘူးလားရှိတယ်ဟုတ်လားနော်တဲ့လည်းတဲ့ကြတဲ့လည်းမတဲ့ကြဟုတ်ဘာတရားကျင့်ပြီးတော့ဘာတွေဟောနေကြတယ်တော့မသိဘူးဟုတ်တယ်မလားနော်အဲ့တော့ဘာသာရေးပုံစံကအဲ့လိုမျိုးတွေရှိလေငါတို့ဘာသာရေးဘာဟုတ်သေးဘူးဆိုသိရလေးပဲဟုတ်တယ်မလားနော်အရင်တော့ကတော့အဲ့လိုကွဲနေတာစကားများတာကအောင်မှကျတော့ဒါကြောင့်မို့မသိတာနဲ့ပြောတာလို့အဲ့လိုကြီးကပြောနေကြတာဟုတ်တယ်မလားနော်လေ့လာကြည့်လိုက်တဲ့ကြအဲ့လိုတရားနဲ့တရားဘုန်းကြီးချင်းမတည့်တာပြောတယ်လူချင်းမတည့်တာပါပြောနေကြတာအဲ့တော့လိုက်ကြည့်တဲ့ကဘာသာရေးကဘာအတွက်ကိုးကွယ်ကြမသိတာနဲ့ကိုးကွယ်နေတာပဲဟုတ်လားနော်မသိမှုတွေနဲ့သွားရင်နဲ့ဘာသာရေးကိုးကွယ်သွားလို့ကိုတိုးတက်သွားတယ်ဆိုတဲ့ပုံစံကဘာမှမတွေ့ရဘူးလို့ဖြစ်သွားတယ်အဲ့ဒီလိုဖြစ်သွားတော့ကိုယ်ရက်ရွာကလေးကိုယ်ရက်ွက်ကလေးတောင်မှအဲ့လိုဖြစ်တယ်ဆိုရင်နိုင်ငံတကာနဲ့ဆက်ဆံဖို့ဆိုတာဘယ်လိုလာကြဘယ်လိုမှလာလို့မရတော့ဟုတ်တယ်မလားနော်ဘာလို့သူမြဲနိုင်ငံတွေနဲ့နောက်ကျသွားတယ်ဆိုအဲ့ဒီအခြေခံကစပြီးဘာလို့သွားနောက်ကျနေတယ်ဟုတ်တယ်မလားနော်နောက်ကျသွားတယ်ဆိုတဲ့ပုံစံကဟုတ်လားမျက်နှာမရတော့ဘူးဆက်ဆံရေးကစပြီးတော့အစင်မပြေတော့ဘူးဆိုတာသိကြတယ်စိတ်ဓာတ်ပံဆိုင်ရာအဲ့လောက်ဒီပါတော့မတိုးတက်ဘူးဟုတ်လားနော်သူတို့ကဘာလဲဆိုမသိမှုပေါင်းများစွာကိုပဲအရသာခံကြရတယ်ဘာမသိဘူးဘာမလုပ်တတ်ဘူးဟုတ်တယ်မလားနော်အဲ့ဓာတွေနဲ့ပဲမလုပ်တာအရသာခံကြတယ်ဟုတ်လားနော်မြတ်စွာဘုရားဒါကြောင့်ပါလို့ဆိုရင်ဒါအဝိဇ္ဇာတိဆိုအမိုက်တက်ကနေပြီးဝိဇ္ဇာဆိုတဲ့အလင်းဘက်ကိုပို့နိုင်တယ်ဆိုတာအဲ့ဒါမသိမှုနဲ့ပျော်တာကနေသိမှုနဲ့ပျော်တတ်အောင်ပါလို့တာအလုပ်လုပ်ပြီးတာဟုတ်လားနော်ဒါကြောင့်တရားတန်တရားအားထုတ်တဲ့ပုံစံနဲ့ပဲသိလာတယ်အဲ့ဒါလေးနဲ့ပျော်တတ်အောင်ကြိုးစားတယ်ဟုတ်လားနော်ပျော်တတ်အောင်ကြိုးစားတယ်ဒီလိုလေးသွားမှကိုယ့်ဘဝကိုယ်ခန္ဓာပုံစံနဲ့တရားပြန်ဘဝကိုနေတတ်ထိုင်တတ်ပြီးတော့ပျော်စရာကောင်းတဲ့ဘဝဆိုတော့ဘယ်သူမှဖန်တီးပေးရမှာမဟုတ်ဘူးကိုယ့်ဘာကိုယ်ဖန်တီးရမှာဟုတ်တယ်မလားနော်တယောက်တည်းနေတတ်တဲ့ပုံစံနဲ့နေရမယ်တယောက်တည်းနေတယ်ဆိုပျော်နေရတဲ့ပုံစံနဲ့လည်းဖြစ်ရမှာဟုတ်လားနော်ပျော်နေတဲ့ဆိုတော့ကိုယ့်ရဲ့ဘလို့မှတ်မယ်ဘလို့သွားမယ်ဟုတ်လားအနေထားအားဖြင့်အဲ့လိုလည်းပဲမလုပ်တတ်ပျော်တတ်ရမယ်ဟုတ်တယ်မလားနော်တရားကျင့်တယ်ဆိုတာအနေထားက
ကြောက်သေးဆိုတဲ့ပုံစံကမဟုတ်ဘူးလူ9ယောက်နဲ့ဒီလေပဲကိုကနေတတ်ထိုင်တတ်လို့ပြောတာဟုတ်တယ်မလားနော်သူကဟိုတယောက်တည်းနေတစ်စိတ်တည်းထားဆိုတဲ့ပုံစံကကိုယ်စိတ်ကိုကတ်ထားပြီးတော့အလုံးလုံးတတ်တာကိုပြောပြတာသူကဆိုလူ9ယောက်နဲ့နေတယ်100နဲ့နေတယ်1000နဲ့နေတယ်ကိုယ်စိတ်နဲ့ကိုကတ်ပြီးမလုပ်တတ်သွားနေတတ်သွားတာထိုင်တတ်သွားတာဟုတ်လားနော်ဒါကြောင့်ဟိုတတိမြဲရပထမစသည်ဖြင့်လေးလာသုံးသက်တဲ့ကဒါတွေအတွက်အသုံးချဖို့ဆိုတာလေးမှတ်တာအဲ့ဒါသေရညောင်ဆောင်ရှိဦးဇင်းတို့ကတတိမြဲရပထမဒုမရှိလို့ဒီသုံးချက်တိမှတတိယကအဲ့ဒီအောင်သုံးချမယ်လို့မှတ်တာဟုတ်လားနော်အလင်းကြီးရမှဆိုတဲ့ပုံသဏ္ဍာန်မျိုးအနေထားကရလျင်အသုံးချမယ်မရသေးရင်အခြေခံကဒီမှာလာကတ်ဟုတ်လားနော်အဲ့လိုကတ်ပြီးတော့အသုံးချမယ်ဆိုတာလေးသိတာဒါဟိုစိတ်ဘေးရောက်သွားမှဆိုလို့ပြောပြသေးတယ်ဟုတ်တယ်မလားနော်ရက်ကြာလာပြီဆိုလို့ရဲ့စိတ်ကဘေးရောက်သွားတတ်တယ်ဟုတ်လားနော်ဒါကြောင့်ပြန်တဲ့တယ်ပြရဟုတ်လားနော်ဒါလေးတွေအာယူရတယ်ဒါလေးတွေသိထားမယ်သိပြီးအလုံးလုံးတတ်ရမယ်ဟုတ်လားနော်ပြင်းတဲ့စိတ်ပြန်လွင်တဲ့စိတ်နဲ့အလုံးမလုံးနဲ့အလုံးလို့ရင်ဘဝတစ်ခုဖြစ်သွားတတ်တယ်အဲ့ဒီဘဝပုံစံမျိုးမလိုချင်တဲ့သိသောဘဝဉာဏ်ရှိသောဘဝရောက်ဖို့သိနဲ့သွားသိနဲ့သွားဒီလိုသွားမယ်ဟုတ်လားနော်ဒါကြောင့်ထိရာသိတယ်ထိရာသိတယ်အဲ့သိရာရေးကအဲ့ဒါဉာဏ်နဲ့ရှင်သောစိတ်ကိုဦးဇင်းတို့ကဘာလို့ဖန်တီးနေတာကြည်တာလေးသိပါစေထိတာသူ့ပေါင်းသူလေရှူတာနဲ့ထိပါပဲဗျာဟုတ်တယ်မလားနော်ဒါပေမဲ့ကျတို့ကအဲ့ဒီစိတ်ကလေးကိုဘာရှင်းစေချင်တာအသိရှင်းချင်တာဒါကြောင့်ထိတာဘာလို့ပါစေသိပါစေအဲ့ဒါညာနာအလင်းဖြစ်သွားမသိလိုက်ဘူးဗျာဆိုဘာဖြစ်သွားအဝိဇ္ဇာအမောင်ဖြစ်သွားဟုတ်လားနော်မသိလိုက်ဘူးဆိုဘာလို့ကအမောင်ဖြစ်သွားဗျာသိတယ်ဆိုတော့ဘာဖြစ်သွားအလင်းဖြစ်သွားတာသူကဉာဏ်ရဲ့အသိကသူကဒါမိုးလိုချင်တာဗျာကဟုတ်တယ်မလားနော်ထိတာသိပါစေဆိုတာအဲ့ဒါလေးလိုချင်လို့ဟုတ်လားနော်စိတ်ကိုမိမိတို့စိတ်တွေဘဝတစ်ခုလို့ဆိုရင်ဉာဏ်နဲ့ရှင်းတယ်အသိစိတ်နဲ့ရှင်းတယ်အဲ့ဒါလေးမှသူကနိဗ္ဗာန်ရောက်ပို့နိုင်တဲ့အနေထားသူကသွားတာဟုတ်ဗျာဉာဏ်ရှိလာပြီဆိုမှဘုရားတရားဟောလို့ပါတော့ရတာဟုတ်ဗျာဟုတ်လားနော်ဉာဏ်နဲ့မရှင်းဘူးလို့ဆိုရင်ဘာဟောလို့မရတရားဟောလို့မရဘူးဆိုတော့သစ္စာဆိုင်အောင်ပါလို့ဟောလို့မရဘူးလို့ပြောတာနော်ဒါကြောင့်အတိနဲ့သွားပြရတယ်အဲ့ဒါထိတာသိပါစေဆိုတာအဲ့ဒါလေးကိုသွားခြင်းလို့ပို့ထူတာမှတ်ထားဟုတ်တယ်မလားနော်ဒါကြောင့်အဝိဇ္ဇာကနေဝိဇ္ဇာဘလို့ဖန်တီးတယ်လေဆိုအဲ့ဒါဝိဇ္ဇာဖြစ်เสียသင်္ခါရတခါတလေကျထိတာမသိလိုက်ရင်အဲ့ပဲရောက်သွားတာသိတဲ့နဲ့သွားရင်ဝိဇ္ဇာရဒီပါအတိတဝိဒါရဏိရောဓသင်္ခါရဏိရောဓဒီပဲပြန်ရောက်သွားတာပဲကိုလုံနေတာလေးကဒီနဲ့လေနေတော့သွားတာပဲဟုတ်တယ်မလားနော်အဲ့လိုပုံမှန်နဲ့ရအောင်လို့နောက်ဆုံးပါတော့တဲ့အတိတွေကြီးဖြစ်အဲ့ဒါအဝိဇ္ဇာပါဖြစ်တော့ချုပ်သွားတယ်လို့ခေါ်တာဟုတ်လားနော်ခြုံဤပုံစံကဒီထဲမှာပါတယ်လို့ပြောချင်တာပေါ့ဗျာဟုတ်တယ်မလားနော်ကျင့်နေတာကဦးဇင်းတို့တစ်ခါလေးဒေသနာလေးထောင်ပြမှာသူကဝမ်းမြောက်ဝမ်းသာဖြစ်တယ်ဟုတ်တယ်မလားနော်ဒီတိုင်းလေးပြောတယ်ဆိုရင်ဟာဘာလို့ကြီးတော့ကဒါကျင့်တယ်ထိတိပဲသွားဘာမှလည်းမသိဘူးဒါကြီးဟုတ်တယ်မလားနော်ကိုယ့်အတွက်ကဘာမှမသိဘူးဖြစ်သွားတာပေါ့ဗျာနော်သိတာဒီကိုယ့်အတွက်သိနေတာဒီကိုယ့်အတွက်သိနေတာဒီပါတော့ကိုယ့်အတွက်ဆိုတာသိမှသူကဒီထိတိကတန်ဖိုးရှိမှသိတာဟုတ်ဗျာဟုတ်တယ်နော်ဒီတိုင်းဆိုရင်မသိရင်အဲ့ဒါချားလဲပြီးတော့အဲ့ဒါဝမ်းမြောက်ဝမ်းသာမဖြစ်တော့ဘူးဟုတ်လားနော်တခါတည်းလဲအိမ်ကြောင်တွေးနေမှသိကြတယ်နော်သူကတော့ငါတရားအားထုတ်ဖို့ဘယ်လောက်ကြံသေးတယ်တွေးမှမဟုတ်အိမ်ပြန်ဖို့ဘယ်လောက်ကြံသေးတယ်တွေးတော့ဟုတ်လားနော်အိမ်ပြန်ရတော့မှဘယ်လောက်တော့ကြံသေးတယ်သူကတရားအားထုတ်အောင်မှဘယ်လောက်တော့ကြံအဲ့ဒါမတွက်တော့ဟုတ်တယ်မလားနော်အိမ်ပြန်ရတော့မှဘယ်လောက်တော့လူသေးတယ်သူကမှတရားမပါတော့ဟုတ်တယ်မလားနော်အိမ်ပြန်ဖို့ပဲတွက်တော့တယ်ဟုတ်တယ်မလားနော်ဒါကြောင့်ဒါတွေကဦးဇင်းတို့ကသိထားမှာဟုတ်လားနော်ဒီလိုသိမှတော့အသိမသိတာကနေသိအောင်ဆိုတာကဒီလိုလေ့ကျင့်ယူရတာပဲဒါကအိမ်လဲအလုံးလုံးနေရမှာအလုံးလုံးရင်ကိုယ်စီးပွားလို့ရတော့မှစိတ်ကအသိရနဲ့လို့ဒီအလုံးလုံးတွေငါဘယ်သူအတွက်လုပ်နေတာလဲငါအတွက်လားဘာဝန်းကျင်အတွက်လားဘာအတွက်လုပ်တာလဲအဲ့ဒါလေအသိလေးနဲ့ရှင်းပြီးတော့စီးပွားရှာတော့လေအဲ့တိုင်သွားတာသူ့တော့ဘာစီးပွားရှာစီးပွားရှာတာကစီးပွားရေးတလို့အသိကတ်တာကအသိတလို့မတူဘူးအသိရအသိနဲ့သွားမှာပဲစီးပွားရေးသွားမှာပဲဟုတ်တယ်မလားနော်
စီဝါရေးလဲရှာနိုင်တယ်အတိလဲကတ်နိုင်တယ်ဆိုတော့ကိုသွားနေတဲ့ပုံကအဲ့ဒါလူမှုရေးဘာသာရေးပါသွားတာပဲလူမှုရေးဆိုတာဦးဇင်းတို့တခါလေးဘေးပတ်ဝန်းကျင်လိုက်ကိုကြီးမှလူမှုရေးမထင်နဲ့ကိုယ်အိမ်ကိုယ်နေရာကိုယ်ဌာနလေးကိုတိုက်တိုက်ဝဝနဲ့စီဝါရေးပညာရေးပြည့်စုံအောင်အလုပ်လုပ်နေတာလေအဲ့ဒါသူ့အတွက်သူ့မိသားစုရဲ့လူမှုရေးလို့ခေါ်တယ်သူ့မိသားစုရဲ့လူမှုရေးအကြောင်းနားလည်ပတ်ဝန်းကျင်အနေထားမျိုးကိုရိုင်းပင်းတတ်တယ်ကုညီတတ်တယ်စောင့်ရှောက်တတ်တယ်အဲ့ဒါကိုပါလူမှုရေးအခြေခံကဘာနားလဲအိမ်တွင်းလူမှုရေးကစနားလဲရမယ်ဟုတ်လားနော်ဒီဦးဇင်းတို့ကဘာလဲကုသိုလ်မဲ့မသိတာကိုပြောပြတာဟုတ်တယ်လားနော်လူမှုရေးဆိုတဲ့ပုံစံကဘာဘယ်ကနေစအိမ်တွင်းကစတယ်ဦးဇင်းတို့ကအဲ့ဒါကနေနားမလည်ဘူးဖြစ်နေတာနော်အိမ်တွင်းနဲ့ကိုကိုးကွယ်ရတယ်အိမ်တွင်းနဲ့ကိုပူဇော်ရတယ်ဆိုတာအဲ့ဒါမမြင်ရတဲ့တတ္တဝါကိုအိမ်တွင်းကစလို့ပြောတာမှန်ပါအဝေးကြီးမသွားသေးတဲ့ကိုဘယ်ကနေစအိမ်တွင်းကနေစပြောတာဟုတ်လားနော်အိမ်တွင်းနဲ့ဆိုတာနောက်ဆုံးအခြေခံဘယ်ကနေစတယ်အခြေခံကိုယ်ဆောင်နဲ့ကစရတာဗျဟုတ်လားနော်ဦးဇင်းတို့ဘာလို့ဆိုရင်ဒါရှိရဲ့ဒီချိန်ဆိုလို့ရှိရင်ဒါနမင်းကြီးပုံမှန်တွေဘာလို့ဆိုရင်နော်စင်းကြတယ်လို့လာပြေလာကွယ်ဆိုဘလို့စင်းကြတယ်ဆိုနတ်တွေစင်းတယ်ဆိုတော့ဘာကြီးတော်တွေကြည်ပြီးတော့ဟောနတ်တွေကဦးဇင်းကဓာဖတ်ပြီးတော့သူတို့လူပြေရဲ့ရက်နဲ့သူတို့ရက်နဲ့တခြားတယ်သူတို့ကရှိရဲ့တစ်ချိန်စင်းတယ်လာပြေရဲ့သူတို့အနေနဲ့နတ်ရဲ့အချိန်နဲ့တွက်လိုက်မယ်ဆိုရင်သူကဟင်းဘူးအောင်တော့မထိုင်ရဘူးလူပြေတန်းတန်းလာမှာမှန်ပါဟုတ်လားနော်သူတို့အနေနဲ့ကဒါကရှိရတဲ့ဘက်နဲ့ဒီလိုသွားတာကိုဗျာနော်သူတို့အနေနဲ့အရက်နဲ့အချိန်နဲ့ကြီးလိုက်တယ်ဆိုတော့ဖင်းဖူအောင်တော့မထားဘူးဒီပြန်လဲရတာသူကဟုတ်လားနော်အဲ့လိုအနေထားဆိုတော့ဟာဘလို့ကြီးတော့လူတို့ရဲ့အသက်နဲ့သူတို့အသက်နဲ့မတူဘူးဒါဒီမှာကြတော့အဲ့လိုဟောထားတယ်ဆိုတော့အဲ့လိုရောမှာအထက်ကရာပြန်ကြည့်တယ်ကအထက်ကရာဆရာမဟုတ်ပါဘူးတဲ့သူ့အချိန်နဲ့သူဆင်းလာတာဒါပေမဲ့ဘယ်သူမေးလို့ကိုစောင်းနဲ့မေးပြီးပြန်လာသူကမှန်ပါဟုတ်လားနော်သူတခါရှေ့ရတခါဆင်းလို့မို့အဲ့လူရဲ့ပုံစံနဲ့တရားပြအဲ့နတ်ကတော့ကြံနေသေးတယ်တဲ့ဟာစောစောကသေသွားတဲ့သူရဲ့နေတာဘယ်ရက်ဘာလို့ဘယ်သူမေးတာကိုစောင်းနဲ့မေးတာဟုတ်လားနော်အဲကြောင့်ဦးဇင်းတို့ပုံစံကအိမ်တွင်နတ်ကိုပူဇော်ပါဆိုတဲ့တည်းကအမြဝေမှုကဘယ်သူများသွားမှာမှတ်တာအဲ့ဒါဘယ်သူမှဟုတ်လားနော်ကိုယ့်ရဲ့ဘာလို့ဆိုရင်ဗသမင်းကအဲ့ကောင်ပဲဗျာဟုတ်တယ်မလားနော်ဒါကြောင့်ဘာလို့ဆိုရင်ကောင်းကောင်းအလုပ်လုပ်ပုံစံကအဲ့ဒီအစအောင်အိမ်တွင်းနဲ့ကအဲ့ဒါအစအောင်ဟုတ်လားနော်ကိုယ်ဆောင်နဲ့ပြီးမှပါလိုက်တော့ကိုနေတဲ့အိမ်ဆောင်နဲ့ဟုတ်လားနော်ဝိုင်းဆောင်နဲ့တစ်ပင်ဆောင်နဲ့ဒါအာကာကစိုးပုံကစိုးဆိုတဲ့ပုံစံကလာလိမ့်မယ်ဟုတ်တယ်မလားနော်အဲ့ဒါကကိုနဲ့အတူတူနေတဲ့သဘောတရားကဒါလူမှုရေးပြောပြတာနော်လူမှုရေးဆိုတဲ့ပုံစံရဲ့အနေအထားမှာဟုတ်လားကိုယ့်ရဲ့မိသားစုကိုကျွေးမွေးဖို့ပြုစုဖို့စောင့်ရှောက်ဖို့ကုသိုလ်ရဲ့လုပ်သွားတယ်။ဟောမမြင်ရတဲ့တတ္တဝါတွေလည်းပဲငါတို့စီးပွားရေးလူမှုရေးသူတို့လည်းပဲကုညီနိုင်ဘက်ကကုညီကြတယ်ဆိုတော့ဦးဇင်းတို့ကကြော်ဝဲလေးတစ်ပွဲကိုရမှာနှမျိုးသလား။ဟုတ်လားနော်။ကိုသွားမဲ့ပုံစံရဲ့အနေအထားကကိုယ့်မိသားစုစောင့်ရှောက်တယ်လို့ကုသိုလ်ပုံစံမျိုးနဲ့ဘာလို့ခိုင်းတာစောင့်ရှောက်ခိုင်းတာဥစဉ်အဲ့ဒါကိုတခါလေတခြားလွဲပြီးတော့သွားလူမှုရေးကိုလူမှုရေးတိုင်းသွားမှန်ပါဘာသာရေးကိုပါတော့ဘာသာရေးတိုင်းသွားဟုတ်လားနော်ဥစဉ်တို့ကတရားတိုင်းတယ်တရားအားထုတ်တယ်ဘာသာရေးလုံနေတာအမျှဝေတယ်လူမှုရေးလုံတာခွဲမယ်ဆိုအဲ့တိုင်းသွားအောင်ပါမှန်ပါဗျဟုတ်တယ်မလားနော်တရားတိုင်းတယ်တရားမှတ်တယ်ဘာသာရေးလုံနေတာလုံလာတဲ့ပုံစံနဲ့မမြင်ရတဲ့တတ္တဝါတွေရောမြင်ရတဲ့တတ္တဝါတွေရောကျမ်းမာခြင်းနဲ့ချမ်းသာစေခြင်းနဲ့အမျှဝေပေးလိုက်တာအဲ့ဒါဘာလို့တာလူကြီးလို့တာသဘောပေါက်လားမသိဘူးမှန်ပါဗျာနော်သူ့ရဲ့သဘာဝအတိုင်းလေးသွားကြတာဘာလို့လဲဆိုတော့ဒါကရှိနေကြတဲ့ပုံစံကြီးကိုဆက်ဆံရေးပုံစံဘယ်လောက်ပြည့်အောင်သွားသလဲဆိုတာတွေသွားတာအဲ့ဒါကြောင့်မှဦးဇင်းတို့ကဘာလို့ဆိုသူ့ဆောင်ရှောက်ပါကိုယ်ဆောင်ရှောက်သွားတာအဲ့လိုမှစိတ်တက်မထားဘူးဆိုရင်ဦးဇင်းတို့ကကြည်ကိုမိသားစုတောင်တက်အောင်မနေနိုင်ဘူးဆိုရင်သိကြတဲ့အဲ့ဒီမိသားစု9ယောက်ရှိလေကိုဘယ်တော့မှမဆောင်ရှောက်ဘူးမှန်ပါဗျာကိုကမှမဆောင်ရှောက်ပဲနဲ့သူတို့ကလည်းပါတော့ဘယ်တော့မှမဆောင်ရှောက်ဘူးဒါမြင်ရတဲ့တတ္တဝါကိုပြောပြတာမှန်ပါဟုတ်လားနော်အဲ့လိုပါတော့ဆိုရင်မြင်ရတဲ့တတ္တဝါကိုဘယ်လိုဆောင်ရှောက်မလဲမြင်ရတဲ့တတ္တဝါကိုမြင်ရတဲ့တတ္တဝါအတိုင်းနဲ့ဆောင်ရှောက်ရတာပဲဟုတ်တယ်မလားနော်ကျွေးမှုတွေပြုစုတယ်ဆိုတာဘာလို့လဲမြင်ရတဲ့အတွက်ကြောင့်မြင်ရတဲ့အတိုင်းဆောင်ရှောက်ရတာမမြင်ရတဲ့ပုံစံကိုဘာလို့ကအမျှဝေမှုနဲ့ဘာလို့တာ
ဆောင်းရှောက်ရတယ်ကုသိုလ်ပြုရင်းနဲ့ပါလို့ဆောင်းရှောက်ရတယ်ဟုတ်လားနော်ဒါကြောင့်တချို့ရဲ့မှာတဝုဘုဒ္ဓကအားလို့ဆိုရင်ကြော်ပွဲပြီးတယ်နတ်တွေကအဲ့ဒါသာသနာပွဲတင်တယ်လို့ခေါ်တယ်ဘာလို့ခိုင်းတာသူတို့ကုသိုလ်ပြုခိုင်းတာဘာပြုခိုင်းတာကုသိုလ်ပြုခိုင်းတာကိုပြုသလိုပဲသူတို့ကိုလည်းဘာလို့ခိုင်းတာဒီကုသိုလ်ယူကြညီတို့အတွက်ဘာလို့တာငါဘာလို့ဆိုရင်ကြော်ပွဲလေးမင်းတို့ဘာလို့ငါပေးတယ်အဲ့ဒါပေးတာကသူတို့ကိုပေးလိုက်တာကိုရတဲ့ကုသိုလ်သူတို့ကနေပြီးတော့တဆင့်ဘုရားတရားတန်ခါကိုရည်မှန်းပြီးတော့သူတို့အမှုရာနဲ့သူ့အောင်သူတင်လိုက်မယ်ပေါ့ဗျာဟုတ်တယ်မလားနော်ကိုကသူတို့ကိုလူပေးရမှာကပါတော့ကိုရဲ့မြည်လို့ရမယ်လူမှုရေးပေါ့ဗျာဟုတ်တယ်မလားနော်သူတို့ကတဆင့်ဘာလို့ရမှာဘုရားတရားတန်ခါဆိုတဲ့သာသနာပွဲဘာလို့တာကုသိုလ်ဘာလို့တာပြုခိုင်းရဒါမှကိုလည်းကုသိုလ်ရတယ်သူတို့လည်းကုသိုလ်ရတယ်သူကကိုလည်းကုသိုလ်မလုပ်ဘူးသူတို့လည်းကုသိုလ်မလုပ်ဘူးဆိုကိုလည်းဘုံမကြည့်ဘူးသူတို့လည်းဘုံမကြည့်ဘူးဘုံမကြည့်တဲ့ပုဂ္ဂိုလ်ရဲ့အတူနေတတ်တော့ဘယ်တော့မှမချမ်းသာဟုတ်လားကိုလည်းကုသိုလ်လုပ်တယ်သူတို့လည်းမလုပ်တာကုသိုလ်လုပ်တယ်ဒါကြောင့်ပါလို့ဆိုရင်မြင်ရတဲ့တရားကြတာဦးဇင်းတို့ကသူကစောင်းရှောက်တယ်ကိုမရှိသူကစောင်းရှောက်သူမရှိကိုကစောင်းရှောက်အဲ့လိုလိုပဲလောကမမြင်ရတဲ့တရားပုံမှန်တယ်လို့ပဲအဲ့လိုစောင်းရှောက်ရတာတခါတလေမှာကိုကပဲစွမ်းနိုင်တယ်သူတို့ကမစွမ်းနိုင်ဘူးမစွမ်းနိုင်လို့မို့မို့ဆိုပြီးတော့ကိုယ်စိတ်တွေကဟာနတ်တွေလက်ကဓာတ်တွေတင်းပေးနေရတာလကားပဲဟုတ်ပါလေကိုကဘာလို့ရပြန်ဆောင်းရှောက်အောင်ပါကိုသားသမီးမစွမ်းနိုင်ဘူးဆိုရင်မိဘတွေကဘာလို့ရဆောင်းရှောက်ရတယ်လေဟုတ်တယ်မလားနော်တခါတလေမှာအဲ့လိုပဲမမြင်တဲ့တတ္တဝါဆိုတော့သူတို့မစွမ်းနိုင်ဘူးတခါတလေအန်တယ်လည်းမကွာကွယ်နိုင်ဘူးလက်လက်ပါရအောင်လည်းဘာလို့တာမစွမ်းဆောင်နိုင်ဘူးအဲ့ဒါကိုစွမ်းဆောင်နိုင်တဲ့ပုဂ္ဂိုလ်ဖြစ်အောင်ကိုကဘာလုပ်ပေးရပြန်ဆောင်းလျှောက်ပေးရတယ်ကုသိုလ်ပြုကြစားစရာလေးနဲ့ကုသိုလ်ပြုကြရေးအဝတ်ထဲလူချင်းနဲ့ကုသိုလ်ပြုကြရေးငါမင်းတို့ပေးပြီမယ်ရော့ဒါသင်္ကန်းလူမလားအဝတ်လူမလားစားစရာလူမလားဘာလုပ်ပေးရပေးရတယ်အဲ့ဒါကိုတဖြည်းဖြည်းနဲ့ဒါတွေနားမလဲတဲ့အခါကျတော့နတ်ကိုကိုးကွယ်တယ်ကြော်ပွဲတွေပေးနေကြတယ်ဖះကိုးကွယ်တာမဟုတ်ဘူးလို့ဆိုပြီးတော့ရောင်းမြန်နေဖြစ်ကုန်တာမှန်ပါဒါဥစဉ်အရှိတိုင်းကိုအရှိတိုင်းထားတာနော်ဒါပေမဲ့ဘာပြောင်းမှရစိတ်ပြောင်းမှရမှာနော်စိတ်မပြောင်းဘဲနဲ့အဲ့ဒီအလုပ်မလုပ်နိုင်ဘူးဒါဥစဉ်ပြောတာကဘာသာကြီးနဲ့လွတ်သလားမလွတ်ပါဘူးဗျာကြိုက်တယ်လို့တွေ့မလွတ်ဘူးဟုတ်လားနော်လုပ်နေတဲ့လုပ်ငန်းလည်းဖြစ်စည်းတယ်လားမဖြစ်စည်းဘူးဟုတ်လားနော်ဘယ်တော့မှမဖြစ်စည်းဘူးတဘာဒါဥစဉ်တော့ဘာလို့တွေးဒီအတွေးကိုဘာလို့တွေးတယ်လဲဟုတ်ဒါရှိနေတာကကြာလာပြီခုမှရှိတယ်ကိုဘုရားလက်ထက်ကရှိနေတာမှန်ပါဒါဆိုရင်တို့ဘာလူနေတယ်လေဒါလိုက်တွေ့ရမှာကိုဗျာမှန်ပါခုလုံနေတဲ့ပုံသဏ္ဍာန်ကဦးဇင်းတို့ကကြောက်လို့ပေးနေရတဲ့ပုံသဏ္ဍာန်ကြီးလေမှန်ပါဆောင်းလျှောက်တဲ့စိတ်မပါဘူးအဲ့ကြောင့်ကြောက်လို့ပေးရတယ်ဆိုကြည့်လိုက်ပေးတဲ့ပုံကိုကုသိုလ်ရသေးလားမရဘူးထိုးဘက်ကလည်းပဲငါကြောက်လို့ပေးတာကသူကလည်းလှုပ်ချင်တာလှုပ်ဘူးလို့ဒါကြီးယူလိုက်တာဆိုတော့ဟိုဘက်ကလည်းကုသိုလ်ရသေးလားမရပါဘူးကြည့်လိုက်ပြန်ကြည့်တော့ကိုလည်းဘုံမကြည့်ဘူးသူလည်းဘုံကြည့်ဘူးဟုတ်တယ်မလားနော်ကုသိုလ်ရတာကိုပြန်ဘုံကြီးတယ်လို့ခေါ်တာကိုဗျာနော်ကုသိုလ်စွမ်းအားရှိတာကိုဘာကြည့်ကုသိုလ်ကြီးတယ်ဘုံကြီးတယ်ဒီလိုသုံးတာဒါစောင့်ရှောက်တတ်အောင်ပြောပြတာဟုတ်လားနော်ဒါကြောင့်မိမိတို့တရားတိုင်းတရားအားထုတ်တဲ့ပုံသဏ္ဍာန်တွေအားဖြင့်လူမှုရေးဘာသာရေးဆိုတဲ့ပုံသဏ္ဍာန်ကအဲ့ဒါလူမှုရေးဆိုတာအဲ့ဒါလူတွေရောနတ်တွေရောပါတယ်လို့မှတ်ထားဟုတ်တာနော်မိမိတို့အဲ့လိုစောင့်ရှောက်ရဲနဲ့ကုသိုလ်ပဲအနေနဲ့အားဖြင့်ကဒီလိုသွားမယ်လို့မှတ်ထားဗျာဟုတ်လားနော်ဒါကဟိုတရားတိုင်းတရားအားထုတ်ရင်သွားရမယ်ပုံသဏ္ဍာန်ဒါလူမှုရေးပုံသဏ္ဍာန်ကိုဦးဇင်းတို့ကသဘာဝကိုသဘာဝတိုင်းထားပြီးတယ်ဘာသာရေးမပြတ်အောင်အလုပ်လုပ်ခိုင်းတယ်မှန်ပါဟုတ်လားနော်ဘသူကိုပဲဘလို့ပဲအလုပ်လုပ်လို့ဘာသာရေးမပြတ်အောင်ပါလို့တာအလုပ်လုပ်ပေးရမယ်ဟုတ်လားနော်တခါတလေကုသိုလ်ရအောင်အနေအားဖြင့်သွားရတယ်လို့တခါတလေမြတ်မှာဆက်ဆံရေးပြေအောင်လေးပဲသွားကြရတယ်လောကကြီးမရှိဘူးလားရှိပါတယ်မြင်ရတဲ့တရားချင်းကြည့်တခါတလေမှာဘာလုပ်တာတော့ဆိုရင်ဆက်ဆံရေးပြေအောင်သွားရတယ်တချို့မှာကြော်ဝဲပြီးတယ်ဆိုတာဘာပြေအောင်တက်တယ်ဆက်ဆံရေးပြေအောင်တက်သွားတာရှိသေးတယ်ဟုတ်လားနော်ဦးဇင်းတို့မမြင်ရတဲ့တတ္တဝါကိုမြင်ရတဲ့တတ္တဝါနဲ့သွားအရင်ဆုံးသွားဟုတ်လားနော်တရားနဲ့တရားပြေရအောင်တခါတလေမှာအဲ့လိုသွားယူပါသေးတာဟုတ်လားနော်တခါတလေမှာဦးဇင်းတို့ဆိုကြစို့တစ်တပင်ခုတ်လိုက်တယ်ဆိုရင်
အဲ့ဒီပြင်ပုံသဏ္ဍာန်ကကိုယ်ဗုဒ္ဓဘာသာရဲ့အနေအထားကိုကိုယ်ွယ်တဲ့ပုဂ္ဂိုလ်ဟုတ်ချင်မှဟုတ်မှာဟုတ်လားနော်အဲ့ဒီလိုမဟုတ်တဲ့ပုံသဏ္ဍာန်မျိုးအနေအထားပဲဆိုတာသေချာတဲ့ဒီသစ်ပင်ပုတ်လို့တော့သေချာပေါ့အန္တရာယ်ကြီးတာပဲအဲ့တော့ဘာလို့ရတာဆိုရင်သူ့ကိုကုသိုလ်ဖြစ်အောင်ကြော်ဝဲပေးရတာမဟုတ်ဘူးအဲ့ကြော်ဝဲကဘာဖြစ်အောင်ပဲပေးတာဆက်ဆံရေးပြေအောင်ပဲပေးရတာဒါသဘောတရားနားလည်အောင်ပြောရနော်သူ့ရဲ့သဘောတဘာဝအတိုင်းလေးသွားကိုယ်ဘာသာရေးဘယ်တော့မှဘာလို့ဆိုရင်ဒီဘက်ကိုမယိမ့်စီနဲ့ဟုတ်လားနော်ပြက်ပြားတဲ့စီအောင်ပါတော့မယိမ့်စီနဲ့ဒါကမိမိတို့ကုသိုလ်ပြုကြတဲ့ပုံသဏ္ဍာန်နေတာပဲတရားတန်တရားအားထုတ်ကြပြီဆိုတဲ့ပုံသဏ္ဍာန်မှာဒါကတရားထိုင်တဲ့ဘာသာရေးအလုပ်လုပ်တဲ့ပြီးသွားရင်မေတ္တာပို့တယ်အမျှဝေးတယ်အဲ့ဒါပါလူမှုရေးအလုပ်လုပ်တယ်လို့မှတ်ထားပြန်ဟုတ်တယ်လားနော်ဒါကြောင့်အမျှဝေတာစီဆိုကြဆိုကိုမိဘကစအမျှဝေတယ်ဒါလူမှုရေးအလုပ်လုပ်တာပဲလေဟုတ်တယ်မလားတကယ်လို့သူသာဓုခေါ်နိုင်သွားတယ်ဆိုတော့ဘဝကောင်းကျိုးချမ်းသာရသွားတာပဲဒါကိုလုံးပေးလိုက်တဲ့အတွက်ကိုလုံးနိုင်တဲ့စွမ်းလေးကိုသူ့ကိုပါလုပ်တာလူပေးလိုက်တာပဲပြောမယ်ဆိုမျက်မှောက်ပုံစံနဲ့ကိုတစ်ချက်တိုက်နဲ့ရော့ကောတစ်ချက်ဘုံပေးလိုက်တာတစ်ထောင်တိုက်နဲ့တစ်ထောင်ဘုံပေးလိုက်တာပဲဟုတ်တယ်မလားနော်ကိုပေးနိုင်တဲ့ရှူတောင်းကနေသူ့ကိုပါလုပ်လိုက်တာပေးလိုက်တာဒါအမျှဝေတယ်ဆိုတာလေးရတယ်အဲ့လိုနားလဲရမယ်နော်အမျှဝေတာကအလကားပဲလို့မထင်နဲ့အဲ့ဒါလူကြီးလောက်တာလို့မှတ်တာမမြင်ရတဲ့တတ္တဝါရှိတယ်မြင်ရတဲ့ပါတယ်တော့တတ္တဝါရှိတယ်အဲ့လိုရှိတဲ့ပုံစံနဲ့လေးကိုသူတို့သာဓုခေါ်ရင်သူတို့ရမှာပဲဒါကိုကပြီးနိုင်တာမို့ဘိုးကံစားဦးဇင်းတို့ပေးကြည့်ပါလားယူတဲ့လူရှိတယ်လို့ပါတယ်ယူတဲ့လူတွေရှိတာပဲအဲ့ဒါလေးမြင်ကြည့်အမျှဝေပြီဆိုရင်ရှင်ဘုရားဘလို့တော့ဘုရားလို့ပေးရင်ကိုကပေးတယ်ယူတဲ့ဒီမှာရမှာပဲမှန်ပါကိုကကြိုက်တဲ့လောက်ပေးမယူရင်ရပါမလားမရပါဘူးအဲ့ဒါသူတို့ပိုင်းကိုကပေးရမယ့်စေတနာရှိတာကကိုပိုင်းကံကံရဲ့ကျိုးယုံကြည်ပြီးတော့ဒါကတော့မခွဲခြားတတ်ရင်မဖြစ်သေးဘူးဟုတ်လားနော်ရိတ်တာလာပြီးတော့ခါပူနာပူနာတာကိုယ့်တဲ့ဘာမှမကြံဘူးဟုတ်တယ်မလားနော်အဲ့ရပါလို့ဆိုရင်ဒါကဘာလို့ဆိုရင်အဲ့လိုပါလို့ဆိုရင်သိထားရမယ်အဲ့တော့မျှဝေတယ်ဗျာဆိုလို့ရင်ကိုကစေတနာနဲ့ပါလို့တာအမျှဝေလိုက်ဘာသာရေးကိုကောင်းကောင်းတရားတိုင်တရားမှတ်တဲ့ခါလဲဖြူဖြူစင်စင်တန်တန်ရှင်းရှင်းရအောင်လို့အဲ့ဒါဆိုရင်သူကတန်ဖိုးကြည်ကြည်ပေးရတယ်အတူတူပဲဟုတ်လားနော်ကိုတရားထိုင်တာဖြစ်ကြတဲ့ဇံပဲတရားထိုင်ပြီးရောအမျှဝေတယ်ဆိုလို့ရင်သိကြတယ်တဲ့သူကအတန်ကြီးပေးတာမဖြစ်နိုင်ဘူးဟုတ်လားဒါသူကတန်ဖိုးကြီးတဲ့ဟာ1000ပေးမယ်9000ပေးမယ်1000ပေးမယ်ဟုတ်လားနော်900ပေးမယ်စသည်တွေသိကြတယ်သူတစ်ချက်နှစ်ချက်ကိုကအလုံးလုံးကလေးကဖြစ်ကြတဲ့ဇံပဲစိတ်မပတပါနဲ့ကုသိုလ်လုပ်တယ်သူသိကြပဲသူလေးပဲရတာတစ်ချက်ရှိတယ်ဟုတ်လားနော်တစ်ချက်ရှိတာကြီးကိုပဲဦးဇင်းတို့က1000ပေးရင်လို့ရပါမလားမရဘူးသူရှိတာမှတစ်ချက်ရှိတယ်ဟုတ်တယ်မလားနော်ဒါကြောင့်များများပေးခြင်းကိုအရင်ဆုံးပါများများရှိအောင်လို့ရဟုတ်လားနော်ပြည့်ဝဖြူဖြူစင်စင်နဲ့ရအောင်လုပ်တယ်ကိုတန်တန်ကိုကသူများကိုပေးရင်လည်းဆိုရင်ကိုတန်တန်ကိုကများများရှိအောင်ပါလို့အရင်လုပ်ရတယ်အဲ့ဒါတရားထိုင်တယ်ဆိုတာအဲ့လိုလေးပါတယ်ဟုတ်လားနော်များများရှိအောင်လုပ်လို့ရင်ကိုအမျှဝေတဲ့အခါမှာဒါဝေလိုက်တာအတိကလေးကိုကြည့်ကြည့်လိုက်အမျှကိုဘာလို့တော့ဝေတယ်လို့သုံးတာဝေတယ်ဆိုသူတို့ကိုပေးတာဟုတ်လားနော်ပေးလိုက်တဲ့ပုံသဏ္ဍာန်ဒီအမြဲတမ်း1000နိုင်ကြီးဖြစ်မှရမယ်နော်ဟုတ်လားနော်ဒါကဘုသူ့ကိုတန်ဖိုးတာပတ်ဝန်းကျင်လောကကိုဘာလို့တာတန်ဖိုးထားရင်အရင်ဆုံးမှာဘုသူ့ရင်တန်ဖိုးတာကိုရင်တန်ဖိုးထားမှာဟုတ်လားနော်ဒါဘာသာရေးလူမှုရေးကိုဦးဇင်းတို့နားလည်အောင်ဒီတိုင်းရင်ပြောတာဒါဘာသာရေးရှုထောင့်ကနေပြောလိုက်တာဟုတ်လားနော်ဒါကြောင့်အမျှဝေတဲ့ပုံသဏ္ဍာန်ကဒါဦးဇင်းတို့ကဒါလေးချင်းမသိနဲ့ကိုယ်အိမ်မှာစွန်းတစ်စောင်းပဲလောင်းဟင်းတစ်ခွက်ပဲလောင်းငပြောသီးတစ်လုံးပဲလောင်းကိုလိုတဲ့အလူဒါနရဲ့ပုံသဏ္ဍာန်ကအမြဲတမ်းဘာသာရေးပြီးရင်ဘာလေးတွေအမြဲတမ်းဝင်ပေးရလူမှုရေးလေးဝင်ပေးအမျှဝေမှုလေးလုပ်ပေးဟုတ်တယ်မလားနော်အဲ့ဒီတော့အလုံးလုံးပေးပါများရင်ကိုနဲ့အတူတူနေကြတဲ့ပုဂ္ဂိုလ်ကဘာဖြစ်လာဘုံကြီးလာလိမ့်မယ်ဘုံကြီးလာရင်ကိုလိုတဲ့စုပါလို့ရတောင်းလို့ရတယ်စုတောင်းလို့ရတယ်ဆိုတော့ကိုကစုဒါလိုချင်တယ်လို့ပြောတာသူတို့စွမ်းနိုင်လုပ်ပေးမှာပဲမှန်ပါဗျာမလုပ်ပေးနိုင်တော့တဲ့စိတ်ထဲမထားနဲ့ဟုတ်လားနော်စိတ်ထဲမထားနဲ့ဆိုတာကခိုင်းတယ်လို့သွားဖြစ်တတ်တယ်မှန်ပါဗျာဟုတ်လားနော်
ကိုကဘာလို့ဆိုရင်သူလည်းကျေးဇူးသည်ကိုလည်းကျေးဇူးသည်သူလည်းကုသိုလ်ရကိုလည်းကုသိုလ်အတွက်ဘာသာရေးအဲ့လိုတော့မှာကိုဗျာမှန်ပါဗျာအဲ့တော့ကိုကဒါလိုချင်တယ်သူစောင့်ရှောက်နိုင်ရင်ဘာလို့လဲစောင့်ရှောက်လိမ့်မယ်ဟုတ်တယ်မလားနော်မစောင့်ရှောက်နိုင်လို့လေသူ့ကိုဘယ်တော့မှအပြည့်ပါတော့မတင်နဲ့ဟုတ်တယ်မလားနော်ကိုကစောင့်ရှောက်နိုင်တဲ့သူတယောက်တည်းကိုကပဲစောင့်ရှောက်အောင်ပါပေါ့ဗျာမှန်ပါတလုံးသူကဘာလို့ဆိုမစောင့်ရှောက်နိုင်ပြီဆိုရင်ကိုကစောင့်ရှောက်နိုင်တဲ့စွမ်းသက်ရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်ကိုကပဲဘာလို့စောင့်ရှောက်အောင်ပါဒါကိုမိသားစုပုံစံနဲ့လေးကြည့်ကြည့်တခါတလေတချို့မိပါတယ်ဆိုရင်မြေတွေမြစ်တွေရတဲ့အထိအောင်ဒီမိဘဘာလို့နေရစောင့်ရှောက်နေရတော့သူကလည်းသူမစွမ်းနိုင်ဟုတ်တယ်မလားနော်ဟောသူ့အိမ်တော်ရသားတွေကြာဟုတ်လားသားတွေသမီးတွေရကြပြီဟောသားတွေသမီးတွေရတယ်အိမ်တော်ဆောင်ဆက်ကြာနေပြီဒါလည်းစီဝါရေးပုံစံနဲ့ဘာမှမလုပ်တတ်တော့မိခင်ဖခင်ကဘာလုပ်နေရဆောင်းရှောက်နေရတော့မယ်သူစီကဘာဘယ်မှမျောလို့မရဘူးဟုတ်တယ်မလားနော်ဘယ်သူကပဲဆောင်းရှောက်အမေဖေကပဲဆောင်းရသူအဲ့ဒါလေးကိုဦးဇင်းတို့ကဟိုမျက်မှောက်ကလေးကိုမြင်ထားလိုက်လို့ပြောတာနော်မျက်လောက်လေးတို့မြင်ထားပြီးရင်ကြံတဲ့ပုံစံနဲ့အဲ့ဒီတိုင်းလေးသွားအဲ့ဒါဆိုလို့ချင်းသူကကိုယ်အကျိုးပြုမဲ့ပုဂ္ဂိုလ်ကတနေ့နေ့တစ်ချိန်ချင်းသူတို့အကျိုးပြုလာနိုင်တဲ့အချိန်ဆိုကိုကပြောစရာပါတယ်လို့မလူတော့ဘူးပေါ့ဗျာဒါဟိုတရားတန်တရားအတော်ရင်လည်းဘာသာရေးလူမှုရေးဆိုတာအဲ့ဒါလေးပါတယ်လို့ပြောချင်တာဟုတ်တယ်မလားနော်ဒါကြောင့်မိမိတို့အိမ်မှာနေလေရဲ့စွမ်းတော်စွမ်းလှူတာကစပြီးတော့ဒါကလှူပြီးရင်ဘာလုပ်ပေးရအမြဝေပေးပါဒါကဦးဇင်းတို့ကဒီကြီးကျယ်တဲ့တရားထိုင်ဖို့ကြီးကျယ်တဲ့အလှူပေးမှုတွေမှာဦးဇင်းတို့ကအမြဝေရတဲ့ထင်နေမှာဆိုလို့ပြောပြတာဟုတ်လားနော်ကိုဘာလူဒါဆိုကြတဲ့ဝေ3ချိန်ကလေးချတာကစားဟာဘုရားတဆူသွားတဲ့ဥ3ချိန်တန်ဒါကုစုလေမှန်ပါဗျာဟာငါကုစုပဲမယ်ဒီကုစုကိုဘာလုပ်ချင်သေးတာအမြဝေချင်သေးတာဒါလေးလည်းဘာလုပ်လိုက်ဝေလိုက်မှန်ပါဟုတ်တယ်မလားနော်အဲ့လိုဝေလိုက်တယ်ဆိုလို့ရင်ဒါသာတို့ခေါ်နိုင်တဲ့ပုဂ္ဂိုလ်ရဲ့အနေအထားဆိုသူ့တွေကုစုရသွားတာဘုံကံကြည်သွားတာပဲဒါဦးဇင်းတို့အခြေခံကစပြီးပြောပြတာနော်အဲတချို့ကြတော့လူတဲ့ရည်သက်ချစရာမလိုဘူးလို့ပုံစံနဲ့ကတချို့ရှိတတ်တယ်နော်မှန်ပါဗျာလူတယ်ဆိုဘာချစရာမလိုဘူးရည်သက်ချစရာတကယ်တမ်းကဘုန်းကြီးကိုရည်သက်ချစရာမလူတော့ဘူးဆိုရတယ်တကယ်တမ်းလှူပြီးသွားပြီဆိုရင်ဘာလုပ်ပါလို့ပြောအမြဝေဒီလိုပြောရတာနော်ရည်သက်ချပုံစံနဲ့ကြီးကဘုန်းကြီးရှိသွားမှာမဟုတ်ဘူးလေဗျာမှန်ပါဗျာဘုန်းကြီးသွားမှာမဟုတ်ဘူးအမြဝေဆိုတဲ့နေတာပြီးသွားပြီလို့ဆိုရင်ဒါလေးနဲ့မကြည်နဲ့အုံးလို့ပြောကြတာဟုတ်တာနော်ဒါပဲပြောမယ်ဆိုရင်ကျောင်းတစ်ဆောင်လှူပြီးသွားပြီဘာသာရေးပြီးသွားပြီဟုတ်တယ်မလားနော်ပြီးသွားပြီဆိုဘာဝင်လိုက်ပါလူမှုရေးလေးဝင်လိုက်ပါဦးဟုတ်တယ်မလားနော်ဒါဆိုကိုယ့်ဘာကိုကျောင်းဆောင်ရှိကိုယ့်ဘာကိုလက်ဥပလေးကြီးရိုးသေးသေးနဲ့ကိုယ့်ရဲ့အလူဒါနကိုကိုယ်ဆောင်တက်ကစပြီးတော့ဒါကုသိုလ်ငါလှူပြီးသွားပြီဒါဘုန်းကြီးရေးတဲ့ချမ်းမမဟုတ်ဘူးလှူပြီးသွားပြီဆိုမလုပ်ပေးပါအမြဝေဒါလေးလုံခိုင်းတာအဲ့ဒါဆိုတော့ကုသိုလ်ကတစ်ခုကနေပါဖြစ်သွားနှစ်ခုဖြစ်သွားတာတစ်ခုကနေနှစ်ခုဖြစ်သွားတာသူကအဲ့ဒါဝေတဲ့စိတ်ရှိတာကိုကမြတ်စွာဘုရားဒါနပဲလို့သုံးတာကိုဗျအဲ့ဒါကိုဘာဒါနလို့သုံးတာပတ္တိဒါနလို့သုံးဒါနလို့သုံးတာလေကျောင်းလူတာဝိဟာရဒါနမှန်ပါကိုလှူပြီးသားကိုသူမြန်းကိုအမြဝေတာဒီလေဒါနအဲ့ဒါကိုဘာဒါနကောပတ္တိဒါနကျောင်းအလူဝိဟာရဒါနအမြဝေတာပတ္တိဒါနဟုတ်တယ်မလားနော်သူအဲ့ဒါလည်းဘာလို့ကောဒါနလို့သုံးတာနော်သူများကိုဘာလို့တာပေးတာဘာပေးတာကုသိုလ်ပေးတာဟုတ်လားနော်ဟိုဘက်ကလည်းကုသိုလ်ရခြင်းသာဓုခေါ်တဲ့ဟုတ်လားနော်ဘာရတာပတ္တနုမောဒနာကုသိုလ်တဲ့ဟိုဘက်ကရသွားတဲ့ကုသိုလ်ကဟုတ်တယ်မလားနော်အဲ့ဒါသူကဝမ်းမြောက်ဝမ်းသာဖြစ်ပေးတာသာဓုခေါ်နိုင်တဲ့စွမ်းသတ္တိဒါကဦးဇင်းတို့အခြေခံကတရားတန်တရားအားထုတ်ရင်လည်းအခြေခံသဘောတရားလေးတွေနားလည်အောင်ပြောပြတယ်ဟုတ်တယ်မလားနော်ဟိုဒါတွေကအကျိုးရှိတယ်သွားရတယ်ဒီလိုလုပ်ရတယ်ဟုတ်တယ်မလားနော်ဒါကြောင့်ဘာလို့ဆိုရင်နတ်တွေကဘာပြုမှညာပြုမှအဲ့လိုဘုတခါလေကိုကဆောင်းရှောက်ရတာရှိတယ်တခါလေသူတို့ကဆောင်းရှောက်ရတာရှိတယ်မတူဘူးဟုတ်တယ်မလားနော်ကိုဆောင်းရှောက်နိုင်တဲ့သွားခြင်းကိုကပဲဆောင်းရှောက်ဟုတ်တယ်မလားနော်တခါလေသားတွေသမီးတွေပုံစံတွေဘယ်တော့ပဲချမ်းသာကိုကစားနိုင်တောင်းနိုင်နေဆိုတော့သားသမီးတွေငါမပေးနဲ့ရတယ်ဒီလိုတွေပဲလောကမှာရှိတာပဲလေဟုတ်တယ်မလားနော်အဲ့လိုရှိတယ်ဆိုအဲ့လိုတွေပဲဘာလို့လဲဘဝမှာနေကြပါတော့ထိုင်ကြရတာပဲဗျာဟုတ်တယ်မလားနော်ဒါကြောင့်ကိုယ်ကစိတ်စေတနာထားပြီးတော့စောင့်ရှောက်တယ်လို့ဆိုလို့ရှိရင်ဒါက
ဘာဝပေါင်းများစွာတခါတလေကိုယ်ကသာဘဝပြောင်းပေမဲ့နတ်တည်းပုံစံတစ်ခါလေအသက်ရှိတဲ့ပုံစံနဲ့ဖြစ်တာကိုဗျာနော်ဒါကိုကဘဝ3-4ဘဝပြောင်းပေမဲ့သူတို့ကမပြောင်းတော့ဟောနောက်တစ်ချိန်ဒီနေ့မှလာလူဖြစ်တယ်ဆိုလို့ဟာသူကမဆောင်းရှောက်လို့မရဘူးကိုကအဲ့ဒီတော့ကျေးဇူးပြုခဲ့တာကိုဗျာမှန်ပါကျေးဇူးပြုခဲ့တယ်ဆိုရင်ကိုယ်ဒုက္ခရောက်ရင်အဲ့ဒါသူကဘာလို့မရနေလို့မရဟုတ်လားနော်စောင့်ရှောက်နိုင်တယ်ရှိသွားပြီဆိုလာပြီဟေ့ဆိုသူကဘာလို့လဲကိုကလည်းတောင်းတစရာမလိုဘူးဟုတ်တယ်နော်လိုအပ်တာမှန်တယ်ဗျာသူတို့ကလိုက်ပါလို့တာဖြည့်စည်းတယ်သူကအမေဖြစ်သွားတာပေါ့ဗျာဟုတ်တယ်နော်သူကမိဘဖြစ်သွားပြီကိုကပုံမှန်ဒီအားဖြင့်မစွမ်းနိုင်တဲ့ဒေတာရောက်သွားသူကပဲပါလို့တာလိုက်ဆောင်ရှောက်သွားတာဒါကပါပဲပြောမယ်ဆိုကံကြီးကျိုးနဲ့ပြောရင်ကိုလုတ်ခဲ့တဲ့ကံပါပဲဟုတ်တယ်မလားနော်ကိုစောင့်ရှောက်နိုင်တဲ့စွမ်းအားရှိသူကသူတို့ကိုဘာလုပ်ခဲ့တာစောင့်ရှောက်နိုင်တဲ့စွမ်းအားတတိကုသိုလ်ကြောင့်ဘာလုပ်တာစောင့်ရှောက်ခံရတဲ့ဘဝပါတော့ပြန်ဖြစ်သွားတာပေါ့ဗျာဟုတ်တယ်မလားနော်ဟိုဒါကမိမိတို့အလုံးလုံးတဲ့အခါအလုံးလုံးတဲ့အောင်ပြောပြတယ်ဟုတ်တာနော်အမြဝေပါဝတ်3ချိန်ချတာကစပြီးဘာလုပ်တတ်ရအမြဝေရတယ်စောင့်ရှောက်ရမယ်ဘာသာရေးပြီးလူမှုရေးဆိုတဲ့နေတာမှာစားစရာတောက်စရာကြွေးမွေးခြင်းလည်းပဲလူမှုရေးအလုံးလုံးတာပဲလို့အမြဝေမေတ္တာဖို့အမြဝေရလဲလူမှုရေးပါလို့တာအလုံးလုံးတာပဲလို့ဒီကုသိုလ်နဲ့စောင့်ရှောက်တဲ့ပုံစံနဲ့လည်းနားလည်အောင်ပြောပြတာနော်ဟိုတရားအားထုတ်ပြီးတော့ကြာလာတဲ့အခါကျတော့ဟိုလေးလေးနက်နက်မရှိမှသလိုဒါပြောပြတာဟုတ်လားနော်ဒါတွေကအကျိုးရှိတယ်ဆိုတဲ့အကြောင်းပြောပြတာဟုတ်လားနော်ဒါဒီကနေ့နေကဒါအိန္ဒိယနိုင်ငံမှာရှိတဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဖွားပင်ဟောစံအနေအားဖြင့်ဒါမိမိတို့ရောက်နိုင်အောင်ဒါကျင့်ကြံကြိုးဖို့အားထုတ်ရမှာပေါ့ဗျာဟုတ်လားနော်ရောက်နိုင်တဲ့အနေဒါလေးပါတော့ဆိုရင်သွားရမယ်ဒါဓမ္မစရိယဥဒိလိုင်းဟုတ်လားဟောတဲ့ပုံသဏ္ဍာန်အနေအားဖြင့်ကြည့်ရဲဆိုရင်ကိုစိတ်အာယုံမှာထင်လာတဲ့ဘုရားဖူးရရင်လည်းသူကဘုရားဖူးရတယ်လို့ဒီလိုလေးသုံးတယ်ဟုတ်လားနော်ဒါကလေးဦးဇင်းတော့စိတ်ညွတ်လို့တဲ့သွားတာလည်းမဟုတ်ဘူးအလင်းလွတ်လည်းကြည်တာမဟုတ်ဘူးတခါတလေဘယ်မှာလားထင်တာဟိုစိတ်အာယုံမှာတခါတလေဇီတိပထုလားထင်တာရှိတယ်ဟုတ်တယ်မလားနော်အဲ့လိုဆိုရင်လည်းပဲသူကဘာလုပ်တယ်အဲ့ဒါဆိုရင်လည်းဘုရားဖူးရတယ်လို့မှတ်တယ်ဟုတ်တယ်မလားနော်ဒါဦးဇင်းတို့ကစွမ်းအားဟိုသမထကိုအမျိုးမျိုးလုပ်တတ်အောင်ဦးဇင်းတို့ကပြောပေးတာပဲဟုတ်လားအလင်းနဲ့သွားတတ်အောင်စိတ်ညွတ်တတ်အောင်စိတ်ညွတ်မှမြင်တယ်မညွတ်ရင်မမြင်ဘူးဒါလည်းပဲစိတ်စွမ်းအားသွားတတ်အောင်ပြောပြတယ်ဟုတ်လားနော်တခါလေမှသမာဓိအားကောင်းလို့ရင်ကိုကအဲ့ဘုရားဖူးတာမဟုတ်ဘူးဘယ်မှာရောက်ပြီးသားစိတ်အာယုံမှာလာထင်ပြီးသားရွှေကုံသွားမယ်လို့စိတ်ထဲမှာပဲဟိုမထိုင်ငင်ကနေပြီးတော့ဟိုကအာယုံပြုထားတယ်ဟုတ်လားနော်မေတ္တာပို့ထားတယ်ဒါပေမဲ့တရားလဲထိုင်ရော9မိနစ်လဲပြည့်ရောပို့စရာမလိုဘူးပဲရောက်လာစိတ်အာယုံမှာလာထင်တာရှိတယ်ဟုတ်လားနော်အဲ့လိုလာထင်နေဆိုရင်လည်းပဲမာဇိယတွေ့လိုက်တော့ဘာလို့တာဘုရားဖူးရတယ်လို့မှဒီလိုပဲသုံးလိုက်တယ်ဟုတ်တယ်မလားနော်အဲ့ဒါဆိုဘုရားဖူးရတယ်ဒါသူကနေလာပြတဲ့ပုံစံဒါဦးဇင်းတို့ကအဲ့ဒီပုံစံနဲ့လည်းရှိတယ်ဒါပေမဲ့အဲ့ဒါကိုမပြောသေးဘူးဟုတ်တယ်မလားနော်ဘာလို့လဲဆိုတော့စိတ်အာယုံမှာထင်လာတဲ့ဘုရားအပုံစံနဲ့နေပြအဲ့ဒါလေးဖူးပြီးကျင့်နေတယ်ဆိုရင်ဦးဇင်းတို့ဘာသိကျင်တာစိတ်စွမ်းအားကိုသိကျင်ရဘူးဗျအလင်းလွတ်တယ်စိတ်ညွတ်တယ်လို့ဆိုတာဘာစွမ်းအားသိကျင်တာစိတ်စွမ်းအားကိုသိကျင်တာတမာတိအားကောင်းလာပြီဆိုရင်စိတ်ထက်တယ်ဆိုတာဘလို့လဲဆိုတာလေးသိကျင်တာဟုတ်လားနော်သိကျင်လို့အလင်းလွတ်တယ်စိတ်ညွတ်တယ်စိတ်ညွတ်မှမြင်တယ်မညွတ်ရင်မမြင်ဘူးဒါလေးကစိတ်ပိုင်းဆိုင်ရာကိုလေ့လာကျင်တာကိုဗျာနော်ဒါကြောင့်လည်းအားလေးကြတော့အဲ့လိုလေးပဲလာထင်ရင်လည်းပဲကြည်တဲ့ဒါလည်းပဲဘာဖူးရတယ်လို့မှတ်တယ်ဘုရားဖူးရတယ်လို့မှတ်တဲ့ဒါဘုရားဖူးပုံစံနဲ့မှာတချို့ကြနားလဲခြင်းတဲ့ပုဂ္ဂိုလ်ဘုရားဖူးတဲ့ရခြင်းနဲ့ဆိုရင်အဲ့ဒါလေးနဲ့လည်းရတယ်လို့မှတ်တာဟုတ်လားနော်သူကဒီတဲ့စွမ်းခြင်းနဲ့ဆိုရင်အဲ့လိုစိတ်ညွတ်တဲ့စွမ်းအားအလင်းပို့နိုင်တဲ့စွမ်းအားဒါဟုတ်ရှိတဲ့ဟုတ်တယ်မလားနော်ဒီတဲ့စွမ်းခြင်းဆိုအဲ့လိုလုပ်ရတယ်ဟုတ်လားနော်ဒါအလုံးလုံးပုံဒီစနစ်ကိုအကုန်လုံးပြောပြရတာဟုတ်တယ်မလားနော်ဟိုအလုံးမလုံးတတ်ဘူးဆိုလို့ရှိရင်ဒါဒီနန်းနဲ့လဲပြီးတော့နေတတ်တယ်ပေါ့ဗျာဟုတ်လားနော်ဒါကြောင့်စိတ်အာယုံမှာတခါတည်းကြတော့ကိုမရောက်ဘူးသောမတွေ့ဘူးသောတရားဌာနကဇီတိပထုလည်းပဲကိုတရားကိုအားထုတ်နေဘာလို့လဲဘယ်မှာလာထင်တတ်စိတ်အာယုံမှာလာထင်တတ်တယ်တော့အဲ့ဒီကလည်းမရောက်ဘူးသွားလည်းမသွားဘူးဘယ်နဲ့မှလည်းမသိဘူးဒါပေမဲ့အဲ့ဒီဇီတိပထုဘာလို့လဲစိတ်အာယုံမှာလာထင်တဲ့အတွက်ကြောင့်ဘာလို့ဖူးရတယ်ဟုတ်လားနော်
cái lệ ấy lù lệ mà đấy không đâu là nó đấy mà ấy là cái bia lù nhìn lấy à chi lấy à để rồi đó bà xoan à con mà đi làm việc rồi xây xoan à con mà đi làm việc rồi cũng không chỉ bên này là thiên là rồi đó lấy và đặc khai thì giờ bên đi ăn mà mới đi rồi đấy mà gì đi ăn xí ra là không để bà đấy mà bà bên đi ăn mà mới đi không là nó rồi ra rồi đã rồi giang con nó không mà mày phụ để bố bố để thà về rồi ấy nè mà xí gì đi cũng thu và miền lại đã thằng tôi không mà mày phụ nhưng nó miền lại được về nam mà làm gì cả cô để cái ấy rồi giang con mà phía phụ rồi mà ha thì phía miền phụ để về nuôi miền phụ mà tiêu không là nó cho mà thì ha về nuôi thì ăn thành rồi thì phía mà đuôi lại đã nhà về nam mà không để bố u xí để về nam tôi biết xí có đi ra nhà biểu này không được là nó đại mấy ấy phía không mà mày phụဟုတ်လားနော်ရောက်ပြီးပြီဆိုမှပဲတည်ရလိုက်တာဟိုဒါကဘယ်မှာထင်တဲ့အာယုံဖျားကိုပူတာစိတ်မှာလားလားထင်တာကိုသွားတာမဟုတ်ဘူးနော်စိတ်ရဲ့ညွတ်တာလည်းမဟုတ်ဘူးအလင်းလွတ်တာလည်းပါတော့မဟုတ်ဘူးဒါဒီလိုလဲပဲပါတော့သွားတို့ရတယ်ဆိုရင်ဘာဖူရတယ်လို့မှတ်ဖျားဖူရတယ်လို့ပဲမှတ်ရတယ်ဟုတ်လားနော်ဒါဖျားဖူခြင်းကိစ္စတက်သွားခြင်းနဲ့ဆိုရင်ပြောတာဟုတ်လားနော်ဒါကစိတ်ဆန်းသွားခြင်းစိတ်ဆွမ်းအလင်းဆွမ်းသွားခြင်းအလင်းဆွမ်းသူ့ရဲ့သမထမျိုးစုံပုံသဏ္ဍာန်ကအမျိုးမျိုးရှိတယ်ဟုတ်လားနော်တချို့ကြတော့စိတ်စေစားတို့သိတယ်တချို့ကြတော့စီဝါးကြီးလှုပ်ရှားတဲ့ပုံနဲ့စိတ်စေစားတို့သိတယ်တချို့ကြအာယုံခံပြီးတော့ဟောတာရှိတယ်အာယုံခံသမထဆိုတာအဲ့ဒါစိတ်မှလာပေါ်တာကိုပြောပြတာဒါပဲတရားထိုင်တဲ့တရားအားထုတ်တဲ့စိတ်ကလေးညွတ်ကြည့်လိုက်တဲ့ပုံသဏ္ဍာန်ကအာယုံပြုတ်ကြည့်လိုက်တယ်အဲအာယုံထဲမှာပေါ်လာတဲ့ပုံသဏ္ဍာန်လေးကိုပဲသူ့ကိုပြောပြလိုက်တာဟုတ်လားနော်အဲ့လိုပုံသဏ္ဍာန်သမထပုံသဏ္ဍာန်ရဲ့အနေအထားကိုဒါဦးဇင်းတို့ကကိုယ်တိုင်ကိုယ်ကျအားထုတ်ထားတဲ့အခါကျတော့သမထအကြောင်းသူများလာလိလို့မရတော့ဘူးဟုတ်လားဒါကဘယ်လောက်အဆင့်ရှိတယ်ဒါကဘယ်လိုသွားတာဒါကဘယ်လိုသွားတာစိတ်ညွတ်တာဘယ်လိုစွမ်းအားအလင်းလွတ်တာဘယ်လိုစွမ်းအားဇန်စွမ်းအားဘယ်လိုစွမ်းအားဒါသရုပ်ခွဲသွားတာပေါ့ဗျာဟုတ်လားနော်သမထသရုပ်ဆိုတဲ့ပုံစံကိုစာအုပ်ကြီးဖွင့်ပြီးလေ့လာတာမဟုတ်ဘဲနဲ့ကိုယ်တိုင်ကိုယ်ကြပါလို့တာလေ့လာလိုက်တာဟောအာယုံမှာလားထင်တဲ့အာယုံဆိုတာလည်းရှိတာပဲကိုဟုတ်တယ်မလားနော်လူတယောက်ကြောင့်အခါလေးဦးဇင်းတို့စဉ်းစားကြည့်လူတယောက်ကြောင့်စဉ်းစားလိုက်တဲ့ကြိုင်နဲ့ကိုယ်စိတ်အာယုံမှာသူ့ရဲ့ပုံရိပ်ကပါလို့တာဒါထင်လိုက်တာဟုတ်တယ်နော်ကိုကသူ့လိုက်ပြီးတော့ရွာထိလှမ်းပြီးအာယုံပြုတ်စရာလိုလားမလိုဘူးနော်ဟုတ်တယ်နော်သူ့ရဲ့အကြောင်းလေးဟောဘုစုရကျောင်းသားတို့အတန်တန်ကြားလိုက်တယ်ဆိုရင်အတန်ကတော့ဒါဒီနမ်းမှာရှိတဲ့လူရဲ့အတန်ကိုနဲ့သိတာဒါပေမဲ့အဲ့အတန်လေးကြားရင်ဟောဘုစုတန်နဲ့တူလိုက်တာလို့ပြောလိုက်တာနဲ့စိတ်အာရုံမှာပါကိုနဲ့သိတဲ့သူရဲ့မျက်နှာပုံရိပ်ကပါလို့တာပေါ်လာတာဟုတ်တော့လားနော်ဒါရဲ့ပုံစံကလှမ်းပြီးတော့ရှိတဲ့နေရာလှမ်းညွတ်တာမဟုတ်ဘူးလေသူ့အကြောင်းတွေးလိုက်တာနဲ့တပြိုင်တည်းပါလို့တာဒီမှာဓာတ်ကနေပါလို့တာအာယုံလေးကလာထင်တာဒါကဒီလိုသမာဓိပုံသဏ္ဍာန်အနေအားဖြင့်ပုံသဏ္ဍာန်အဲ့ဒီတိုင်းပဲတစ်ခါလေသမာဓိအားကောင်းလာပြီဆိုလို့ရှိရင်အခါလေဘာမှမစင်စားဘူးအာယုံကဘာလို့တာလဲလာပေါ်တယ်ဟုတ်တယ်မလားနော်ဒါကြောင့်နမိတ်ပေါ်တဲ့ပုံသဏ္ဍာန်ကဒါလို့ဆိုရင်မမြင်ဘူးဆိုတောတောင်ရေမြေတို့မမြင်ဘူးဆိုနတ်တွေတို့ဘာလို့ဆိုရင်တော့ရုပ်ကစိုးနတ်တွေတို့စသည်ဖြင့်အဲ့လိုပုံသဏ္ဍာန်မျိုးလည်းမြင်ရတာပဲဘုရားပုံသဏ္ဍာန်ဘုရားအသွင်နဲ့သွားလာနေတာလည်းမြင်ရတာပဲယန္တာအသွင်နဲ့ဇံပြန်တဲ့ပုံသဏ္ဍာန်လည်းပါတော့မြင်နေရတာပဲတော့ဘယ်ပါလဲစိတ်အာရုံမှာအကုန်ပါတော့တာလာထင်တာဒါလည်းပဲဦးဇင်းတို့ကဘာပေါ်တယ်လို့သုံးရနမိတ်ပေါ်တယ်လို့သုံးရတယ်ဟုတ်လားနော်ဒါပေမဲ့ကိုကလိုက်ကြည့်တာဟုတ်သလားဟုတ်ဘူးအဲ့ဘုရားဘယ်မှလည်းမသိဘူးအဲ့ကိုတော်ကဘယ်မှလည်းမသိဘူးဟုတ်လားနော်အဲ့နက်ကဘယ်မှန်းလည်းမသိဘူးဒါပေမဲ့ပါတော့ကိုအာယုံထဲမှာတော့သူ့ကိုမြင်ရတယ်တွေ့ရတယ်တခါတလေစကားပြောလို့လည်းပါတော့ရတာပဲတရားဆွေးနွေးလို့လည်းပါတော့ရတာပဲဟုတ်လားနော်ကိုကသွားတာလားမဟုတ်ဘူးဘယ်မှာလားတင်စိတ်မှာအာယုံဖြစ်ပါတော့လာတင်တယ်အဲ့ဒါလည်းပါလို့ဒါနမိတ်ပေါ်တယ်လို့သုံးတယ်ဒါကဘာလို့ဆိုရင်အသုံးချလို့ရတယ်သူကဒါအသုံးချနေကျွမ်းကျင်ရတာပဲဘုရားနဲ့တွေ့လို့ဘုရားဟုတ်သည်ဖြစ်သည်မဟုတ်သည်ဘုရားပုံသဏ္ဍာန်ဘုရားအသွင်နဲ့တွေ့လိုက်တယ်တွေ့လိုက်တဲ့ဆိုတရားအခုမကြားဘူးတဲ့တရားနာလဲအဲ့မကြားဘူးတဲ့တရားစကားအသုံးမျိုးတွေကိုကြားလိုက်ရတယ်အဲ့ဒါကိုတန်ကိုပဲဘုရားဟုတ်သည်ဖြစ်သည်မဟုတ်သည်ဖြစ်သည်အဲ့ဒါကြီးမငင်းနဲ့ဟုတ်လားနော်ဒီဘုရားပုံရိပ်ကအနေထားအပြင်သူပြောလိုက်တဲ့စကားသုံးနေဆိုကြဆိုပြန်အဲ့ဒါကဘယ်သူကပဲလားဖန်ဆင်းပေးပြီး
tu tốn lại để họ tu này cô này suy nghĩ lại để cháu nhà bông này này là cô để cái tốn trả lời nhà mà sao khá đi gì rồi cô để đem vô về ta và lại mùi về này phía hậu làm rồi tôi lại vô thì làm được hậu là nó anh ta đi ông để đuổi lại để rồi để trong suy đi phía đó này ai suy đi lại để ai ra để nhà thì cô được chèn nào về ta vào lúc chèn đi nằm mấy bộ để anh đuổi chàng đi lúc vô quay nhà để đuổi chàng cô đuổi ấy nằm mấy cái nhà là để vào lúc chú chỉ sự về hậu là nó rồi ta đông cha để bông này là toa khai nào đó hậu là nó cái là gì của bênนั้นđể đuổi đi à để bênนั้นđể vô này đểสกัดvô để bông này là để đi ra cái trong cái phía về để phía nào vào lại về vô này hậu là nó ấy là rồi cô mà cha bù rồi cô mà tì bù rồiสกัดtrong nhà để vào được là vô để ấy là thì cô để đi nằm mấy bộ chuyện cho cô tại này mà giá trị nhà để vào chú Giêsu đi luôn nào để mà đã nằm mấy bộ chuyện nhà vô nhà là nó đã ra và lâu đêm mà ya, đông cha đêm mà ya, đông cha đêm buổi tối, đặc biệt trong nhà về lúa toa là tôi hậu là nó, đặc biệt trong nhà về lúa toa ye, tam man bông này biểu này, lùm bì siêu hoa ye, tam man bông này biểu toa phía đấy, hậu là nó, ấy lúc chỉ để bông này là phía gì này bò ya, đã cái là mấy cái bò mà về bò ye, đông cha đêm, đông cha đêm buổi gì đấy, hậu là nó, mà bò này lúc biểu đồ mà ya, tam man điတရားထိုင်အားထုတ်ပြီးဆိုသမာဓိအားကောင်းလာရင်သူ့ပေါင်းသူပါလို့တော့ပေါ်မှာအဲ့ဒါကိုစဉ်းစားတရားမလို့ဘူးဟုတ်လားအဲ့ဒီပေါ်လာပြီဆိုရင်မလုပ်တဲ့အသုံးချတတ်ရပဲဒါကြောင့်နမိတ်အလင်းပဲပေါ်အဲ့အလင်းကိုရအောင်အသုံးချတတ်အခြားရသောအကြောင်းအရာပေါ်လာရင်လည်းပဲအခြားသောအကြောင်းအရာနဲ့မလုပ်တဲ့အသုံးချတတ်သူအသုံးချတတ်တဲ့ဘက်ကိုသွားမှာသူကဟုတ်လားနော်တခါတလေအလင်းနမိတ်ကြိုက်တဲ့လောက်ကျင်မရဘူးတပြည့်အကြောင်းအရာနမိတ်ပဲပေါ်တယ်ဒါပေမဲ့ရလာတဲ့နမိတ်ကိုဦးဇင်းတို့အသုံးချမှာကိုဗျဟုတ်လားနော်ရလာတဲ့နမိတ်ကိုဘယ်လိုအသုံးချမလဲဘယ်လိုသွားမလဲဒါဒီလိုရှေ့ဆက်ပြီးတော့မေးခွန်းအဲ့လိုမေးရမှာဟုတ်လားနော်အဲ့လိုမေးမှမပေါ်ပါနဲ့ပေါ့သူကဒါတွေကတရားတိုင်တရားအားတွေပေါ်လာကြတာတစီပေါ်တရေပေါ်လာတဲ့အနေဒါဘာလို့မကောင်းတာဒီလိုပုံစံလေးဘာလို့ဖြစ်တာပါလဲသူကပြောပြတယ်သူကပြောပြတော့ဘာလို့ခဲ့လို့ဒီလိုဖြစ်ရတာပါအဲ့ဒါကိုယ့်အတွက်အကုသိုလ်ရှောင်ဖို့အတွက်သူ့ကနေထံကရလိုက်တဲ့ရှောင်ရှားမှုတစ်ခုပဲဒါပါလေပုံရိပ်ကတရေတူရိပ်တစ်စီပုံရိပ်တကယ်ဘေးမှာမရှိဘူးစိတ်ထဲမှာလာမြင်နေတာမြင်နေတဲ့အခါကျဦးဇင်းတို့ကအဲ့နမိတ်ကိုဘာလို့အသုံးချဘလို့အသုံးချဒီဘဝကြီးရအောင်မင်းဘာလုပ်ခဲ့လို့လေအဲ့မှာသူပြောပြတယ်ဟာငါဘာလုပ်ခဲ့လို့ကွာလို့ပြောပြခဲ့တယ်ရှင်မောကလန်ကိုမရဲပြီးသွားမေးတယ်မလို့ဘူးဟုတ်တာနော်ပေါ်လာတဲ့နမိတ်ကိုဘာလို့တာအသုံးချပြလိုက်တာဒါအသုံးချနေပြောပြတာနော်သူပါသူကောင်းတဲ့ပုံရင်ပေါ်ရင်ကောင်းတဲ့အတိုင်းငါသူဘာလုပ်ခဲ့လေဆိုတဲ့ပုံစံနဲ့သူစိတ်ကပဲသူဖြေးလာပြီးဟောဒီလိုလုပ်ရင်လည်းပဲဒီလိုပုံစံနဲ့မျိုးဖြစ်ရတာပဲခံစားရတာပဲဆိုတော့ကုသိုလ်ရဲ့ပုံစံနဲ့ကိုကပါသိခွင့်ရတာရှင်မောကလန်ငရဲပြီးတောင်းရှင်ဓာတ်ရိုက်လိုက်မေးတယ်နတ်ပြီးဓာတ်ရိုက်လိုက်မေးတယ်မေးပြီးဘုရားလျှောက်တယ်ဘုရားလျှောက်တော့အေးဟုတ်တယ်သူတို့အဲ့ကုသိုလ်တွေလုပ်လို့ဒီဘဝရောက်ကြတယ်ဟာဒီလိုအကုသိုလ်တွေအလုပ်လည်းဟုတ်တယ်သူတို့အပယ်ရတယ်ဆိုတော့ဘာကွဲသွားကုသိုလ်အကုသိုလ်ကွဲသွားတယ်ဟုတ်တယ်မလားနော်အဲကြောင့်ဦးဇင်းတို့လည်းပေါ်လာတဲ့နမိတ်ရဲ့ပုံစံတွေကိုရအောင်ပါလို့ကအသုံးချတခါတလေအကုသိုလ်ပုံရိပ်ပေါ်တာမပေါ်နဲ့လို့မရဘူးအဲ့ပုံရိပ်ဦးဇင်းတို့ကဘာလို့အသုံးချဘာကြောင့်ဒီဘဝရောက်တာလဲဒါကြောင့်ဒီဘဝမှာဘလူပုံစံတွေဘာလို့ဖြစ်တာလဲဟုတ်လားနော်ငါကြီးလေးမျက်စိတစ်ဖက်တည်းပါတဲ့ပုဂ္ဂိုလ်ဟာတခါတလေနှာခေါင်းပုံစံနဲ့ဘာမှမရှိတဲ့ပုဂ္ဂိုလ်ဟာဒါလေးပါးစပ်ပေါက်လေးရအတားတဲ့သေးသေးငယ်ငယ်နဲ့ဘာလို့ဆိုရင်ရှိတဲ့ပုဂ္ဂိုလ်အနေထားပြအကုန်ပေါ်တာအဲ့ကြောင့်ဘာလို့ဒီလိုဖြစ်တာလို့ဆိုတဲ့ပုံစံနဲ့မှာသူကပြောပြလိုက်ပဲဟာဘယ်ဘဝတော့ကနှုတ်နဲ့ဘလို့ပြောခဲ့လို့ငါပါးစပ်ကဘလို့ဖြစ်သွားတာဟာမျက်စိနဲ့ပုံစံနဲ့ငါဘယ်သူ့ကိုမျက်လုံးနဲ့ပတ်သက်ဘလို့လုပ်ခဲ့တော့ငါဒီလိုဖြစ်ရတာအနေထားပြပြောပြတယ်ကိုကဒါတွေ့ပြီဒါကိုလက်တွေ့ကြားကြသူ့ထံကနေကြားလာဆိုတော့ဒါနဲ့ပတ်သက်ပြီးဒီအာဟုကိုကဘာလို့ရှောင်ရမှာသူရှောင်တဲ့အနေထားအပြည့်သွားမှာဟုတ်လားနော်အဲ့ဒါကဘာကိုအသုံးချပုံရိပ်ကိုအသုံးချတာဒါကိုနမိတ်ကိုအသုံးချတယ်လို့ပြောတာနော်ဒါပေါ်လာတဲ့အလင်းပေါ်အလင်းနမိတ်ကိုအသုံးချအဲ့လိုကြောင်းမက်ဘွယ်ပေါ်ကြောင်းမက်ဘွယ်အာယုံကိုအသုံးချကြောင်းမက်ဘွယ်မဟုတ်တဲ့ပုံစံနဲ့ပေါ်လာရဲ့
ဟုတ်လားဘုရားတွေဟုတ်လားနော်အဲ့လိုဇံပြန်တဲ့ပုံသဏ္ဍာန်တွေနတ်တွေပုံသဏ္ဍာန်ပေါ်ရင်လည်းပဲဒါကိုဘာလို့အသုံးချဘာကုသိုလ်လုပ်တာတဲ့ဘာကုသိုလ်လုပ်တာတဲ့တရားဆွေးနွေးလို့ရရင်တရားဆွေးနွေးလိုက်ဒါဆိုကိုယ့်အတွက်ဘာဖြစ်သွားအသုံးတည်သွားတယ်ဒီနမိတ်ကိုတတိတရားကြီးလိုက်လို့เสียမလို့ပဲနဲ့ပေါ်လာတဲ့နမိတ်မှန်သမျှရဲ့အနေထားကိုကိုယ့်အတွက်အကျိုးရှိအောင်ပါလို့အသုံးချသွားပြီဒါကြောင့်သိမှုဆရာတော်ဘုရားကြီးတို့ဒါသုတ်တံမှာသွားအခါလေအလောင်းထားလာတဲ့ဒါကပြိတ္တာကြီးသူကမြင်လဲရမြင်လဲရကြီးဆိုရင်လည်းထွက်ပြေးမလားအသုံးချမှာလားသုံးချသွားတာသူကဒီလာကြည့်လိုက်သူဘာလုပ်လိုက်တာအသုံးချသွားတာဟုတ်တယ်မလားနော်အရင်တော့သူကြောက်တယ်တဲ့ထမ်းလာတဲ့ပုံနဲ့သူကြောက်တယ်တဲ့နောက်ကျသူဘာလုပ်လဲနမိတ်ဖြစ်လောက်တယ်ဟုတ်မဟုတ်စမ်းညာဟဲ့ကောင်အဲ့ချားစမ်းစိတ်ထဲကပြောလိုက်တယ်သူဘာလုပ်လိုက်ပြစ်ချလိုက်တယ်ဟုတ်လားနော်ပြစ်ချပေမဲ့အဲ့ဖွင့်စမ်းกว่าအောင်မဖွင့်စရာတော့ရှားလိုက်သေးတာလေပဲနမိတ်ကမှအဲ့လိုလေးလာတာဟုတ်လားနော်ရှားလာပြီးတော့တတရားကနေတန်တဝင်းယူလာပြီးဘာလုပ်တာအဲ့ကတော့အခေါင်ကြီးဖွင့်ပြရတယ်ဒါဘာလို့ဆိုနမိတ်မျိုးပြနေတာသူကအဲ့ဒီနမိတ်ကိုဘာလုပ်တာကိုယ့်အတွက်ဘာလုပ်တတ်အောင်သုံးသွားအသုံးချတတ်အောင်သုံးသွားတာပေါ်လာတဲ့နမိတ်ကတကယ်ကိုရှိမှတကယ်ကိုဖြစ်ပြပြတယ်လို့မျိုးသူရနေတာပဲဒါပေမဲ့အဲ့ဒီနမိတ်ကိုဘာလုပ်တာကိုယ့်အတွက်အသုံးချတတ်အောင်အလုပ်လုပ်သွားတဲ့အတွက်ကြောင့်တန်ဖို့ရှိသွားတာပဲဟုတ်တယ်မလားနော်နမိတ်ဒီနမိတ်ရဲ့ပုံစံကအသုံးမချတတ်ရင်လူရပန်းနိုင်ရောက်နိုင်ပါမရောက်နိုင်တော့ဒါနမိတ်အသုံးချဖို့ကဒါသင်္ကေတပြောပြတာပဲဟုတ်တော့မလားနော်ဒီလူတွေမှာဒါဘယ်သူကဘလို့အသုံးချသွားတယ်လေဒါဦးဇင်းတို့ကဒါတရားနာတယ်တရားကိုလေ့လာတယ်လို့ဆိုရင်ဒါပဲတရားသူဘလို့အသုံးချသွားတယ်ငါကဒီအကြောင်းဟာထူးဆန်းလိုက်တဲ့အော်ဝဲတာအဲ့ဒီမလိုက်နဲ့ဟာလူကြီးတွေ့တာလေအဲ့လိုမလိုက်နဲ့ဟာဆရာတော်ကြီးလိုနမိတ်ပေါ်ဘလို့အသုံးချသွားတယ်လေအကျင့်အဲ့လိုသွားပါမှန်ပါစိတ်ကိုဘလို့ပြောင်းပြီးတော့သူဘလို့အသုံးချသွားတယ်လေဟာဒီနေရာမှာငါတို့လို့ဆိုရင်ဘလို့ဖြစ်တယ်ဒါပေမဲ့ဆရာတော်ကြီးဘလို့အသုံးချသွားတယ်ဟောဒါတွေလေ့လာဟုတ်တော့လားအသုံးချသွားတဲ့စိတ်နဲ့စိတ်ထားကိုဦးဇင်းတို့ကဘာလို့လေ့လာမှာဒါမှပေါ်လာတဲ့နမိတ်ရဲ့ပုံစံကဘလို့ပေါ်လို့ပေါ်မှမသိဘူးဗျာဟုတ်လားနော်ပေါ်လာပြီဆိုလို့ရှိရင်ဘာလို့တာဟောဒီလိုအသုံးချသွားတာပါလားအသုံးချလို့ရတာပဲအန္တရာယ်မရှိအောင်သုံးကြကိုတရားကိုပြန်ကတ်တာသူကတိလာတယ်ဟာဒီလိုဖြစ်တာပါငါလိုတဲ့တနေ့ကျရင်ဒီလိုဖြစ်ရအောင်သူဘယ်ပြန်ကတ်ကိုတရားကိုပြန်ကတ်ရတာဟုတ်လားနော်ဘေးရပြတယ်အဲ့ဒီမိကိုအကြောင်းပြပြီးတော့ဟောငါတို့ဆိုရင်ဒီလိုသိရင်ဒီလိုဖြစ်မှာပါလားဒီလိုအနေထားပြင်ဒီလိုဖြစ်မှာပါလားဆိုတဲ့အနေထားဘယ်မှာပြန်ကတ်ကိုတရားကိုပြန်ကတ်ရတာသူကြည့်တယ်ကိုတရားကိုပြန်ကတ်တယ်ကုကြည့်တယ်ကိုတရားကိုပြန်ကတ်တယ်ဟုတ်လားနော်သူကဘုတို့ဘာတွေလှုပ်လာလို့ဒီလိုကြီးဖြစ်တာလဲပြောပြတယ်အကုသိုလ်အနေထားပဲဒီလိုလှုပ်လို့ပါဓာတ်ကိုနေရာကိုပြန်ငါဒီလိုမဖြစ်အောင်ငါလုပ်မှာအဲ့ဒါကိုတရားကိုပြန်ကတ်တာပဲအဲ့ဒါမကတ်နိုင်ရင်ဆိုရင်သူကပါကြောက်လန့်ခြင်းသွေးပြက်ခြင်းဆိုတဲ့အနေထားပါတော့ပြန်ဖြစ်သွားမှာဒါတရားကတ်ပုံချင်းညာပြောပြတာနော်နမိတ်ပုံသဏ္ဍာန်ကအဲ့လိုအချင်းညာဒါကြောင့်ဦးဇင်းတို့နားလည်သိရင်ပေါ်လာတဲ့နမိတ်ကိုကိုယ့်အတွက်အသုံးတဲ့အောင်အသုံးရှိအောင်ပါလို့တာအသုံးချလိုက်ရမယ်လို့ဒါကဘဇုကဘလို့နမိတ်ပေါ်ဆိုတာပြောမရဘူးဗျာဟုတ်တယ်လားနော်အလင်းလို့တာပြောပေမဲ့ဦးဇင်းတို့ကလည်းချိုးကြဘာအလင်းမှပါလို့မပေါ်ဘူးဗျာဟုတ်တယ်လားနော်ပေါ်လာတဲ့နမိတ်ကတပြည့်နမိတ်တည်ကြည့်ပါလို့ဖြစ်နေတာဗျာဟုတ်လားနော်အဲ့လိုဖြစ်တယ်ဆိုရင်ပေါ်လာတဲ့နမိတ်ကိုဘာလို့တာအသုံးချတတ်အောင်ကြိုးစားဒါအသုံးမချတတ်ရင်တော့ကိုယ်ဆိုင်ရတော့မေးရမှာပေါ့ဗျာဟုတ်လားနော်ဒါကမမေးတတ်ရင်လည်းပဲအဲ့ဒီနမိတ်ကိုဘာမလုပ်တတ်ဘူးအသုံးမချတတ်ဘူးဒါကြောင့်အလင်းပေါ်လို့လာပြောတာအလင်းပေါ်လို့အသုံးမချတတ်တယ်အများကြီးကိုဗျာဟုတ်လားနော်ဒါကြောင့်အလင်းပေါ်ပြီဆိုရင်ဘလို့အသုံးချလို့ရတယ်ဒါကြတော့ဘုသူဒ္ဓဖြစ်သွားပြီပေါ့ဗျာဟုတ်လားနော်ဒါကြောင့်တရားတရားအားထုတ်တယ်ပရတောခောသဘုသူဒ္ဓဆိုတာပါလို့ရှိထားရမယ်ဒါကြောင့်တို့ယောဂီသူတော်စင်များအလင်းနမိတ်မရလို့ပုံသဏ္ဍာန်တရားပဲဖြစ်စေကပေါ့ခြားသောနမိတ်များဖြစ်လေရင်ဒါကိုယ့်အတွက်အဲ့လိုလေးပါလို့ပြရအသုံးချရတယ်အဲ့ဒီအသုံးချနိုင်ခြင်းဒီလေအဲ့ဒါတရားအားထုတ်ရခြင်းရဲ့အကျိုးကျေးဇူးပဲလို့မှတ်တာဒါတရားထိုင်တာပဲဟုတ်တယ်မလားနော်ဟောအရင်တော့ဒါတွေအတွေ့အကြုံရှိဒီခုအတွေ့အကြုံရှိတာအတွေ့အကြုံရှိပြီးဒါလေးတွေသိသွားပြီးမြင်သွားပြီးဆိုတော့အဲ့ဒါကိုယ့်အတွက်တရားပဲကိုဗျာမှန်ပါဟ
ဟုတ်လားနော်ကောင်းနမိတ်ပေါ်တော့ကောင်းတာနဲ့ကိုယ်ကဘာလို့ရင်ဘယ်လိုလို့ရင်ရတာပါလားသိသွားအဲ့ဒါကိုယ့်အတွက်တရားပဲဗျာဟုတ်လားနော်မကောင်းတဲ့နမိတ်ပေါ်တော့မကောင်းတဲ့နမိတ်ပြင်ပြီးသူတို့ဒီအာဟုသတွေလို့ဒီလိုဖြစ်တာဒါဆိုငါဒီအာဟုသတွေဘယ်တော့မှမလုပ်တော့ဘူးလို့ရှောင်ရှားတယ်အဲ့ဒါကိုယ့်အတွက်တရားပဲမှန်ပါဗျာတရားရတရားသိဆိုတာအဲ့ဒါမှသွားဟုတ်လားနော်နမိတ်ပေါ်တဲ့နမိတ်သုံးချအဲ့ဒီတရားအဲ့ဒီတိုင်းသွားတယ်လို့ဒီလိုလေးမှတ်ထားပါဗျာနော်ဒါဒီကနေ့ကျင့်ရမယ်နမိတ်လိုရမယ်ပုံသဏ္ဍာန်စိတ်ကြရမယ်ပုံသဏ္ဍာန်တရားပြတာဒီကနေ့တော့သတိလင်္ကာနိုင်ငံပေါ့ဗျာနော်နောက်တောင်ရမှာရှိတဲ့သတိလင်္ကာနိုင်ငံမှာရှိတဲ့ဒါကဘောဓိညောင်းပင်တဲ့ဆွေတော်တိုင်းတဲ့ထူပါယုံစီဒီတဲ့မဟာစီဒီဒီလေးဌာနပေါ့ဗျာဟုတ်လားနော်ဒါတော့မြတ်စွာဘုရားရှင်သာဝေဇိနိယသုတ်ဟောတဲ့အတိုင်းပဲသတိလင်္ကာနိုင်ငံရဲ့အနေထားကဒါကမြတ်စွာဘုရားရဲ့မယံဖို့ရနိုင်တဲ့ပုဂ္ဂိုလ်ကြီးရှိတဲ့နေရာဌာနရဲ့ပုံသဏ္ဍာန်အနေထားပြင်တာဘုရားရဲ့တတ်တော်မူတော်ပြောင်းသွားတာပေါ့ဗျာဟုတ်တယ်မလားနော်အိန္ဒိယနိုင်ငံပုံသဏ္ဍာန်ဆိုရင်တော့ဒါဒီနေ့ခေတ်လိုဖြစ်စည်းခံရပါပဲဟုတ်တယ်မလားနော်အဲ့လိုပြောင်းသွားခြင်းပုံသဏ္ဍာန်တော့မရဖို့ရနိုင်တဲ့စွမ်းတတ်သိရှိတဲ့ပုဂ္ဂိုလ်သတိလင်္ကာနိုင်ငံမှာရှိတဲ့အတွက်ကြောင့်တတ်တော်မူတော်ကဘယ်ပြောင်းသွားသတိလင်္ကာနိုင်ငံမှာပြောင်းသွားတာဒါပြင်တန်ဝေကရစရာပေါ့ဗျာဟုတ်တယ်မလားနော်တန်ဖို့ရှိတဲ့မြတ်စွာဘုရားရှိတဲ့တတ်တော်မူတော်ရဲ့အနေထားကိုယုံကြည်သူမရှိတော့ဘူးကိုးကွယ်သူမရှိတော့ဘူးဆိုရင်တဏှာဘာလို့တော့ကြောင်းသွားကြရတော့တာပဲဒါကိုကသံဝေကရစရာပဲဟုတ်တယ်မလားနော်ဘုရင်တို့သာမန်စွမ်းအားရှိတဲ့ပုဂ္ဂိုလ်ဆိုတာတော့ဘာမှပြောမနေတော့နဲ့ဟုတ်တယ်မလားနော်စัจ java လာအနန္တရှိတန်ဖိုးထားမဲ့ပုဂ္ဂိုလ်ရဲ့အနေထားတောင်မှဘာလို့တော့ပြောင်းသွားရဟုတ်လားနော်ဒါကြောင့်အာသောကမင်းကြီးရဲ့သားတော်ရှောက်လို့ရှင်ဗိဒတိတို့ကဟုတ်လားသီရိလင်္ကာနိုင်ငံမှာနေတယ်နေရင်နဲ့သူ့ရဲ့ဖခင်ရှိတဲ့အိန္ဒိယပြန်သွားတော့ရကဘာလို့ပြန်သွားသလဲလို့ဆိုတော့ဟာဒီမှာဘုရားမရှိဘူးတဲ့အဲ့လိုအိန္ဒိယမှာပဲဘုရားရှိအိန္ဒိယဘုရားမှာဟုတ်လားမြတ်စွာဘုရားပြိဋိဘံနဲ့ဆန္ဒကြပြီဘယ်လိုလုပ်ဘုရားရှိမှာဘုရားရဲ့တတ်တော်ဝေတော်လို့ရှိရင်ငါတို့ကဘုရားရှိတာလေတူတူပဲလို့မှတ်တယ်အဲ့ဒါနဲ့ဘာလို့ဆိုရင်တတ်တော်မူတော်ကိုဒါဆိုရင်သီရိလင်္ကာနိုင်ငံမှာသေလို့ရသလားလို့ဆိုတဲ့အခါမှာသေလို့ရတယ်လို့အဲ့မှာဟုတ်လားရှင်မေနမတေကအာသောကမင်းကြီးနဲ့တိုင်ပင်ပြီးတော့တတ်တော်မူတော်တွေပါလို့သေလာတာဟုတ်လားနော်သေလို့ရမရကိုလည်းအာသောကမင်းကြီးကမောဂလိဒိဋ္ဌဗုဒ္ဓဒိဋ္ဌမထေရကိုပါလို့ရှောက်တော့မောဂလိဗုဒ္ဓဒိဋ္ဌမထေရကနေပြီးတော့မြတ်စွာဘုရားရဲ့အဋ္ဌံ၅ကျဲဆိုတာလေးကိုပြောပြတယ်ဒီညောင်မင်းရဲ့အနေဒါကိုမြတ်စွာဘုရားအဋ္ဌံထားခဲ့တယ်လက်ရောက်ညောင်ခိုင်းကြီးပြတ်ကြပါစေဆိုပြီးတော့အဋ္ဌံထားခဲ့တယ်အဲ့ဒီအဋ္ဌံထားပြီးတော့ဟုတ်လားနော်မင်းကြီးရဲ့ဟုတ်လားနော်ပြုလုပ်ထားတဲ့ရွှေအိုးကြီးတွေကိုပြတ်ကြခြင်းဆိုတဲ့အနေထားကိုရွှေအိုးကြီးတွေပဲတောက်လျှောက်တိုက်ရရောက်စေတဲ့အနေထားကိုလည်းအဋ္ဌံထားရတယ်ရွှေအိုးတွေရောက်တာနဲ့တပြိုင်တည်းဒါကညောင်ပင်ပြိုလေးပုံစံနဲ့ပါတော့ဖြစ်သွားတယ်ဒါကထူးဆန်းအောင်ပဲအဓိကံတစ်ချက်ပြုခဲ့တယ်နောက်ပါတော့ဆိုရင်ကောင်းကင်ဘုံမှာ9ရက်ကြာအနေအားဖြင့်လေးပဲဟုတ်လားနော်တီးပြီးတော့ပူဇော်ခံတဲ့ပုံစံကိုလည်းအဋ္ဌံထားရတယ်တဲ့အဲ့လိုမြတ်စွာဘုရားရဲ့အဋ္ဌံကျင့်နဲ့ဒါလို့ဆိုရင်နော်ရွှေအိုးထဲမှာထည့်လို့ရတဲ့ညောင်ပင်ပြိုလေးအဖြစ်ကမြတ်စွာဘုရားမလုပ်ခဲ့အဋ္ဌံထားခဲ့တာဟုတ်လားနော်ဒီညောင်ကိုင်းကြီးကိုတည်သွားတာမဟုတ်ဘူးတဲ့ဟုတ်လားနော်တကယ်တမ်းဆိုရင်ညောင်ကိုင်းကြီးပြတ်ကြတယ်လောက်ညောင်ကိုင်းကြီးဘယ်လိုလုပ်တည်မလို့ပေါ့ပဲဟုတ်လားနော်ဒါတော့ဘုသူရဲ့အဋ္ဌံဘုရားရှင်ရဲ့အဋ္ဌံကျဲရဲ့ပုံစံကမောဂလိဗုဒ္ဓဒိဋ္ဌမထေရအဲ့ဒီအဋ္ဌံ၅ကျဲကိုအာသောကမင်းကြီးကိုပြောပြတဲ့အတွက်ဟုတ်မဟုတ်ဆိုပြီးတော့ဒါကအာသောကမင်းကြီးကဒါရွှေအိုးကြီးပြုလုပ်ပြီးတော့ဗါထားတဲ့တပြိုင်နဲ့အဲ့လိုအချင်းရတွေ့တော့ပူပြီးတော့မလုပ်တာအာသောကမင်းကကြည်ညိုသွားတယ်ဟုတ်လားနော်အဲ့ဒီညောင်မင်းကိုမှဘယ်မှသွားတာသီရိလင်္ကာနိုင်ငံမှာယူပြီးတော့မလုပ်တာတော့ပူဇော်တယ်အဲ့ဒီညောင်မင်းကိုပြောပြတာဟုတ်လားနော်နောက်ပါတော့ဆိုရင်မြတ်စွာဘုရားဒါတင်မကဘူးတဲ့သီရိလင်္ကာမှာထူပါယုံစီဒီရဲ့အနေထားကိုလည်းညှက်ရိုးတော့ယူပြီးတော့အဲ့ဒီမှာလည်းပဲစီဒီတရားမယ်အဲ့လိုအဋ္ဌံရဲ့ပုံစံဘယ်လိုဆောင်ရွက်ရင်ရမလဲဒီညက်ရိုးတော်ရဲ့ပုံကဘယ်ရမလဲလို့ဆိုတော့အဲ့ဒီမှာအာသောကမင်းကြီးမြေတော့သူမနာသာမဏေကဇံပင်ကြီးနဲ့ဟုတ်လားနော်တောင်တင်သားကြီးပြည့်ပြီးတော့အဲ့ဒီမှာတ
တရားမင်းကြီးစီကနေပြီးတော့ညက်ရိုးတော်ကိုပါတော့အလှခံခဲ့ရတာဟုတ်လားနော်ဒါကမြတ်စွာဘုရားရဲ့အဋိဌံကျင့်အတိုင်းလဲပါတဲ့အတွက်ကြောင့်တရားမင်းကပြီးပုံရတယ်ဟုတ်လားနော်အဲ့လိုနေတာပြန်သူမနာသာမဏေကနေပြီးတော့ဇံပင်ကြီးနဲ့တရားမင်းစီကအလှခံပြီးတော့အဲ့မှာလက်ရညက်ရိုးတော်ကိုအဲ့မှာထူပါယုံစီထဲမှာပါတော့တာထာပနာထားပြီးတော့ပါတော့ကိုယ်ွယ်တယ်ပေါ့ဗျာနော်ထူပါယုံစီကြီးတော့အဲ့ဒါကိုပြောပြတာဟုတ်လားနော်ဒါကပါတော့ဆိုရင်နော်ကကုသံကောနာကိုကတ္တဗဘုရားရှင်တို့ရဲ့တောင်ဝေးတို့တဲ့ခါပန်းတို့တဲ့ရေသလုတ်တို့တဲ့ဒါကအရင်ဘုရားရှင်တို့ကအဲ့ဒီနေရာမှာတောင်ဝေးထားပြီးတော့ဇီဒီလုပ်ခဲ့ဘူးတယ်ခါပန်းယူထားခဲ့ပြီးတော့ဇီဒီလုပ်ခဲ့ဘူးတယ်ရေသလုတ်တော်ထားခဲ့ပြီးတော့ပါတော့ဇီဒီဖြစ်ဖြစ်ထားခဲ့ဘူးတယ်ရဘောရမဘုရားလက်ထက်ရောက်တဲ့အခါကျပါထားလက်ရညက်ရိုးတော်ထားပြီးပါလို့တာတော့ဇေဒီဖြစ်ဖြစ်ဖြားတော့တာပြုလုပ်တယ်ဒါဘုရားတို့ပြည်ဒီဘယ်နေရာမှမပြုလုပ်ဘူးကွာရှိရှိဘုရားတို့ရဲ့အပူဇော်ခံရဇေဒီရနေရာမှာပဲပါလို့တာဇေဒီဖြစ်ဖြစ်ပြုလုပ်ခွင့်ရှိတယ်ဟုတ်လားနော်ဒါကလူသားတွေအတွက်နေရာမကျက်ရေးအတွက်ဘုရားရှင်အစူစီပြုလုပ်ခဲ့တာကိုအမြဲတမ်းကြည်ရတယ်ဟုတ်လားနော်ကြည်ပြီးမှဒီနေရာမှာလို့တာဇေဒီဆိုပြီးတော့သွားတယ်ဒါကြောင့်သူလည်းပဲလေးစုတက်ပုံရွှေတကုံပြောသလိုပဲဒီမှာလဲပါတော့လေးစုတက်ပုံထူပါယောဆိုတဲ့အနေထားကသတိလင်္ကာနိုင်ငံမှာထူပါယောစီဒီဆိုတာပါတော့ရှိတယ်အဲ့ဒီစီဒီပြောပြတာနော်နောက်အာသောကမင်းကြီးကပါလို့ဆိုရင်သူဘိုးဘွယ်နေတဲ့ဓာတ်တော်တစ်စိတ်ကိုလည်းပဲရှင်မိန်နာမတိကိုပေးလိုက်တယ်တဲ့နောက်သူဘိုးဘွယ်နေတဲ့ပုံနှလုံးမွေးရှင်တော်ကိုလည်းပဲရှင်မိန်နာတွေပေးပြီးတော့အဲ့မှာပါလို့ဆိုရင်ဒီကနိုင်ငံမှာမဟာစီရီဆိုပြီးအဲ့ဒီမှာဓာတ်တော်တစ်စိမ့်နဲ့အုံနှလုံးမွေးရှင်တော်ကိုထာပနာထားပြီးကိုးကွယ်တဲ့စီရီတော်ကြီးကမဟာစီရီလို့ခေါ်တယ်ဟုတ်လားနော်လေးစုတဲ့ပုံအနေထားပြင်ကကြတော့ထူပါယုံစီရီဟုတ်လားနော်ဓာတ်တော်စတဲ့တစ်စိမ့်နဲ့အုံနှလုံးမွေးရှင်တော်ကိုအာသောကမင်းကြီးကြီးကတာသူကိုးကွယ်တဲ့တရားပဲအနေထားကိုပါလို့ဆိုရင်နော်မင်းဆောင်ပဲပေးပြီးတော့အဲ့မှာမဟာစီရီရဲ့လို့ပါတော့ကိုးကွယ်တယ်ပေါ့ဗျာနော်အဲ့လိုအနေထားအားဖြင့်ဒါသွားတယ်ဒါကဒုပါယုံစီရီမဟာစီရီညောင်ပင်တို့ရဲ့တမိုင်းပေါ့ဗျာဟုတ်လားနော်နောက်ပါတော့ဆိုရင်ရွှေဆွေတော်ရဲ့ပုံသဏ္ဍာန်ကဒါကလိန်ကအတိုင်းမှာရှိနေတဲ့ဆွေတော်ရဲ့အနေထားကိုယူပြီးမှအဲ့ဒါကဆွေတော်ကလေးပဲသူကဟုတ်လားနော်ရှင်သာရိပုတ္တရာရဲ့တပည့်ရဲ့လည်းခေမာယဟန္တာကနေပြီးတော့အဲ့မှာမလုပ်လို့ဆိုတော့ဟုတ်လားနော်သူတကူနဲ့မလုပ်ဆိုရင်ယူထားတာသူကမသိအောင်ယူထားတာပဲသူလေဟုတ်လားနော်ယူပြီးတော့ပါတော့သူကလေးကတိုင်းမှာမလုပ်လိုက်တာပူဇော်ထားတာဟုတ်လားနော်တိုင်းပဲပါတော့ဆိုပူဇော်မဲ့လူမရှိတဲ့အခါကျတော့အဲ့ဒါပဲပြန်ရောက်တိုင်းပြည်ပြည့်တဲ့အခါကျတော့ပဲရောက်သွားသီရိလင်္ကာနိုင်ငံမှာရောက်သွားတာအဲ့ဆွေတော့ပဲဟုတ်လားနော်ဒါကြတာကလင်္ကာတိုင်းမှာနေတဲ့တာဘာလို့ဆိုရင်ဆွေတော်ပေါ့ဗျာဟုတ်လားနော်အဲ့လိုပါလို့ဆိုရင်အနေထားအပြင်ကိုးကွယ်ထားတဲ့ဆွေတော်အနေထားပဲဒါကိုးကွယ်တယ်ဒါကြောင့်ဒါယောဂီသူတော်စင်တွေကသီရိလင်္ကာနိုင်ငံမှာရှိတဲ့ဒါဆွေတော်ဓာတ်ရဲ့ပေါ့နော်သူပါယုံစီတွေမဟာစီတွေရဲ့ပါတော့ညောင်ပင်ရဲ့ပေါ့ရတာဗောဓိညောင်ပင်ပေါ့ဟုတ်လားနော်ဘုရားသတ်ပင်ယူတဲ့ရွှေညံတော်ရခဲ့တဲ့လက်ရဗောဓိညောင်ပင်ပေါ့ဗျာဟုတ်လားနော်ဒါလည်းပဲအဲ့ဒါလေးရတယ်ဒီနေ့ခေတ်ကျတော့သေးသေးသွသွပဲကြံတော့တယ်ဟုတ်လားနော်ဒါကြီးပါတော့ဆိုရင်အုပ်ဆိုင်နေတဲ့ပုံစံနဲ့မဟုတ်ဘူးသေးသေးသွသွပဲပါတော့ကြံတော့တယ်ပေါ့ဗျာဟုတ်လားနော်ဒါကဒီနေရာဒီဌာနကိုရသော်ဘုရားကတတ်တော်မွေတော်တွေကိုဒီဘက်ရောက်အောင်အဋ္ဌံထားခဲ့တယ်ဆိုတဲ့ပုံသဏ္ဍာန်သည်တဲ့အချို့ချို့သောပါရမီပြည့်ရင်တဲ့ပုဂ္ဂိုလ်ငါတို့မှာဘုရားရှိနေတယ်ဒါကသာဝရဘုရားသခင်စတဲ့မမြင်အပ်တဲ့ပုံသဏ္ဍာန်နဲ့သွားတာပေါ့ဒီမှာဗျာငါတို့ဒီမှာလက်ရညှက်ယူတော်တွေဟုတ်လားဓာတ်တော်မွေတော်တွေအုံတလုံးပွေရှင်တော်တွေဒီမှာပါလို့စိညောင်ပင်တွေဆွေတော်တွေရှိတယ်ဆိုမှငါတို့ဘုရားစင်စစ်ရှိတယ်အဲ့လိုရှိပြီးတော့အဲ့ဒီဇေဒီတော်တွေအဲ့ဒီညောင်ပင်တွေဒီသွားပြီးတော့ကိုယ့်ဘာကိုကမ္မထံယူပြီးကြည်ကြံကြိုးကိုအားထုတ်တဲ့ကသောတာပန်စတဲ့အရိယာသူတော်ကောင်းတွေပါတော့ဖြစ်ကုန်ရတယ်တဲ့ဒါဓာတ်တော်ငွေတော်ရဲ့ကြီးစုပေါ်ဗျာဟုတ်လားနော်ဓာတ်တော်ငွေတော်ဒီပဲလေရဲ့သူတို့ရဲ့စိတ်ထဲမှာတကယ်ကိုဘုရားစစ်စစ်ရှိနေတကယ်လို့ခံစားပြီးတော့ဘုရားရဲ့အနေထားရဲ့အနေထားကိုဘုရားဟောတော်မူတဲ့ကမ္မထံကိုကိုယ့်ရဲ့သင့်လျော်သောကမ္မထံကိုသွားပြီးတော့နာကိုယ့်ဘာကိုတောင်းတာပေါ့ဗျာဟုတ်တော့လားနော်
ကိုယ့်ဘောင်ကိုတောင်းတကယ်ကိုဘုရားရှင်ကပေးတယ်လို့ပဲသူတို့ခံစားပြီးတောင်းတယ်ပေါ့ဗျာဟုတ်လားနော်အဲ့လိုတောင်းပြီးတော့သူတို့မလုပ်ကြကျင့်ကြံကြိုးကိုအားထုတ်တဲ့အတွက်ကြောင့်ပါဖြစ်အရိယာသူတော်ကောင်းတွေပါတော့ဖြစ်ကုန်ကြတယ်တဲ့မြတ်စွာဘုရားကအဲ့လိုအရိယာဖြစ်နိုင်တဲ့စွမ်းအားတတိရှိကြတဲ့ပုဂ္ဂိုလ်ရဲ့အနေထားရှိတဲ့အတွက်ကြောင့်အဲ့ဒီနေရာကိုပါအဋ္ဌဉာဏ်နဲ့ပါလို့တာဘုရားရဲ့တတ်တော်မူတာကိုရအောင်ပါလုပ်ခဲ့တာအဋ္ဌဉာဏ်ပြီးခဲ့တယ်တို့ဒါလေးတဲ့ဒါသိရမှာဟုတ်လားနော်ဒါဦးဇင်းတို့နိုင်ငံပုံသဏ္ဍာန်ပဲရွှေဘုံပုံသဏ္ဍာန်ရှိတယ်ဆိုရင်ဒါကိုဘုရားရှိသေးတာပဲဟုတ်တော့လားနော်ရှိသေးတယ်ဆိုလို့ရှိရင်ဒါကိုတကယ်ကိုဘုရားရှိသေးတကယ်ဆိုကောဝါကိုကမ္မထာနောက်ပြီးကျင့်ကြံကြိုးကိုအားထုတ်လျက်ဒါမဖြစ်နိုင်တဲ့ပုံသဏ္ဍာန်တော့မရှိဘူးပေါ့ဗျာဟုတ်တော့နော်ဒါလေးတွေအနေဒါပဲကြည့်ပြီးတော့မပြီးလို့တော့ပဲပါရမီဩလို့ဆိုရနိုင်တဲ့ပုံသဏ္ဍာန်မရနိုင်တဲ့ပုံသဏ္ဍာန်ပြည့်ကြရဘူးဒီဘုရားဒီတရားတွေရှိရတယ်ငါတို့တော့ပါရမီပြည့်အောင်တော့ဒီဘဝဒီခန္ဓာငါတို့ဖြည့်မယ်လို့အဲ့လိုသဘောပေါက်နားလည်ပြီးတော့ဝမ်းမြောက်ဝမ်းသာဖြင့်ကျင့်ကြံကြိုးကိုအားထုတ်ပြီးပါလို့ဗျာနော်ဒါကြောင့်ဒီနေ့ကနေဒီဥပနေတရားအကမဟာကမ္မဒါနစရိယမောင်းတော်နေစဉ်တော်ရဆရာတော်ဘုရားကြီးတို့ဤမြတ်ဗုဒ္ဓဟောကြားတော်မူသောအာနာပါနကမ္မဋ္ဌာန်းဒေသနာတော်မြတ်ကိုချင်းကပ်တော်ဒီနာဥပနေတရားတိုင်းဒါအလင်းရှိသောပုဂ္ဂိုလ်များသည်အလင်းရှိသည့်အားလျော်စွာစိတ်ညွတ်နိုင်တဲ့သမာဓိစွမ်းရှိတဲ့ပုဂ္ဂိုလ်များသည်ဒီစိတ်ညွတ်နိုင်တဲ့သမာဓိရှိသည့်အားလျော်စွာသတိလင်္ကာနိုင်ငံရှိဆွေတော်အတိုင်းဥပါယောဆွေဒီမဟာစီဘောဓိပညာမင်းတို့ကိုမိမိတို့တတိဝိရိယသမာဓိအနေအပင်သိနိုင်အောင်မြင်နိုင်အောင်ကျင့်ကြံကြိုးကိုအားထုတ်နိုင်ကြစေကုန်ရသတည်းသမာဓိကုသိုလ်စွမ်းတို့ကိုယရဏသုံးပါးအပူဇော်ရစုတောင်းအမြတ်တမ်းပေးကြအောင်လို့ဣမာယဓမ္မာလူဓမ္မပฏิပတ်တိယဗုဒ္ဓံဘုဇေမိဣမာယဓမ္မာလူဓမ္မပฏิပတ်တိယဓမ္မံဘုဇေမိဣမာယဓမ္မာဓမ္မပฏิပတ်တိယသံဃံဘုဇေမိဣဓမ္မေဘုံညာအာသဝေခယံမဟောတုဣဓမ္မေဘုံညာနိဗ္ဗာနတဝိစယောဟောတုဣမံဘုံညာဘာကံသဗ္ဗတတ္ထာနံကြာသမျှအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအားလုံးကြာသမျှအမြယူတော်မူကြပါကုန်လောသာဓုအားလုံးကြာသမျှအမြယူတော်မူကြပါကုန်လော